udah. Iya. Oh, noda. Nah, noda. Nih, kalau noda. Yeah.
ดามิตรังวดีทะข้าพเจ้าเองนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะသင်္ကနာတိဖြင့်ဒေတာ
တိကျဆုံးသွားတော့ဖြစ်ပါလေ။ဒုတတိယခါဒုတိယပြားကိုဆရာတော်ကုသမိတ်ရာမီဘုရားဝါကဒီနာရောများမခွေပြစီကိုပုံပြတာရည်ယူပင်ပင်ဆက်ဆက်ကြတာတော့တဏ္ဍာတဏ္ဍာအရှင်မြတ်တို့ရင်မင်္ဂလာတဲ့ဆရာတော်များဤကြီးသူတော်များကိုဥဒေထားပြီးဘုဟုဆရာတော်များဤသာသာဖြစ်ခြင်းဘုရားဝါကများကိုယုံကြည်ပြီးမြတ်စွာခန္ဓာမြတ်ဆိုင်ပူဇော်ကြပါသလားသူတော်ကောင်းတို့ဘုရားမြတ်ကြာ
တရားတော်နာကြွရောက်လာကြတော့ယောဂီသူတော်စင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂိုလ်ညတ်တစွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစေနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။မှန်ပါပါဗျာ။ဒီနေ့သာသနာတော်နေ့2560ပြည့်နှစ်ကောသာသက်ရီ1352ခုဥဒကုလပြည့်ကျော်12ရက်ကရစ်နှစ်2019ခုနှစ်လေးလပိုင်း23ရက်နေ့ညကျေးဇူးတော်ရှင်အက္ခမပန္နိတမောဂုတ်ဆရာတော်ဘုရားကြီးဤတရားဌာနရန်ကုန်တိုင်းသုဝေနမြို့မိတုံလန်29ရက်ကွယ်သာလို့ယေသင်္ကန်းကြောင့်ဘောလုံးကွင်းတွင်ရှိဓမ္မပူဇနီယနေရာဌာန၌ယောတေကောသကံတွင်သရီသုံးနေပိုင်တော်မူကြကုန်သောယသောဘုရားအမှုရှိသောအရိယာနဝေသံဃာတော်ထေရှင်သူများပေါင်းတို့အားဘုထေပန်စင်လျက်မြို့မီမြို့ပါသူကြီးမင်းများအားအမှုထား၍သုဝန္ဒမြို့29ရက်ပဲလုံးဆိုင်ရာနေ့သက်ခုမြန်မာနေ့သက်ခုအထူးဓမ္မပုဒ္ဒနိယအခန်းကာလဒုတိယညနိုင်တရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဘုရားတို့ဟောပြောပြသမည့်သစ္စာတရားများကိုနားလည်နာနိုင်ကြပါသည်နားရအတိုင်းလေသိကြပါသည်တိရေတိုင်းလေဒီဘဝဒီခန္ဓာမစွန့်ရခင်ကိုဒုက္ခကိုလက်စသိမ်းအောင်ကျင့်ကြံရုပ်ကိုပွားများအထုနိုင်ကြပါသည်လို့ရှိဥစွာမေတ္တာပို့သပေးလိုက်ပါနော်မှန်ပါပါဗျာသစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံဤကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးလုံးနှင့်တကားအမိပါဆရာသခင်ကျေးဇူးရှင်ပေါင်းတို့အားပူဇော်ကျေးဇူးဆတ်သောအဖြစ်၎င်းဘုရားဤမြတ်ပေါင်းတို့ယနေ့တရားနာကြွရောက်လာကြသောသံဃာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားပါမည်ဓမ္မဒေသနာယဓမ္မပူဇနီယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဒုခောစေတော်ကေဝဇလုမနေ့ကဝါလစာကိုရလေးလေးမီရသာမဏေဘုရားတေသာနော်ကိုရင်တဲ့ကကအတိတ်ဘဝကဘယ်လိုကောင်းမှုတွေလုပ်ခဲ့ကနာနောဘုသောခြေတပတ်ရှင်သာရိပုတ္တရာအရှင်မြတ်ကြီးဤဟူသောယတ်သောအလူကပုဂ္ဂိုလ်ကိုတမိယရတ္တလို့ခေါ်တဲ့တရားသဖြင့်ရှုစင်စွာရရှိခဲ့တဲ့လူစွာနဲ့ရှိတဲ့တပတ်တထည်ဒါခက်ခက်ခဲခဲခေါင်းကောင်းပါပါဘယ်လိုပါဦးလဲပါပါဗျာလူတဲ့နေရာမှာစေတနာသုံးတန်ပြထမ်းပြီးတော့အလွန်ပြတ်သားတဲ့နောက်ွက်ခြင်းကင်းတဲ့အလူဖြစ်အလူဝတ္ထုပစ္စည်းပေါ်မှာရောကန့်နေကြလားကန့်ပါပါဘုရားအလူကံပုဂ္ဂိုလ်ပေါ်မှာရောကန့်ပါပါဘုရားအလူအကျိုးဝေးပေါ်မှာရောကန့်ပါပါဘုရားအကျိုးဝေးပါလို့ကန့်နေနော်သူလိုချင်တဲ့အခုစီးတဲ့ဥစ္စာရှားပါးနေတဲ့စီးတဲ့ဥစ္စာစုတွေတောင်းလို့မရဘူးလားမရပါဘူးဘုရားအဘာယုကမဂုဏပတ္တတဏ္ဍီ6ဓာတ်နတ်စီစိတ်တရားမစီစိတ်ဒီပါမီစီစိတ်ရနိုင်လားရနိုင်ပါဘုရားကောင်းတဲ့နေရာဒါလေးပါပါဘုရားဒါကောင်းလိုက်ရှင်ဘုရားရှင်ဘုရားတော်ဘုရားဘုရားဘုရားပါလေရှင်ဘုရားတို့သိမြင်အပ်သောတရားကိုယေဟောဝါပြုနိုင်သောပုဂ္ဂိုလ်ဖြစ်ရပါလိမ့်မယ်ဘုရားဒါ
ားလေးပဲတလောကလုံးမှာတန်တရားကမလို့မကြွကြသေးတဲ့တော်ကောင်းတို့ဦးစည်းတို့အတွက်ညံ့လို့အတံမူထအပ်ဆုံးအရာဖြစ်တရားပါပဲမြတ်ချင်းဘာလဲတရားပါပဲတရားပါပဲအရိယသစ္စာလေးပါးတရားမြတ်အမှန်သာလေးဦးစည်းတို့တော်ကောင်းတို့အတွက်အမှန်တကယ်ညံ့လို့တရားတန်ဖိုးထားစရာဟုတ်ပြီနော်မှန်ပါဗျာဒါနဲ့ဦးဇေလိုတော်ကောင်းလို့ဘုန်းရှင်ကျန်ရှင်ပါရမီရှင်ဆိုတဲ့ဉာဏ်ပညာအဆင့်အတန်းမြင့်သူတွေမှသိနိုင်တဲ့ကိစ္စအသိဉာဏ်ပညာနိမ့်နိမ့်ပါတဲ့ပုဂ္ဂိုလ်တွေကတရားတော်နဲ့ကာမဂုဏ်နဲ့ဆိုရင်ကာမဂုဏ်ဘယ်ပဲဦးစားပေးကာမဂုဏ်အဖြစ်လို့သူတို့ကကာမဂုဏ်ကိုဥစားပေးတာ။အသိဉာဏ်ရှိလို့ဆိုတော့ပြောတဲ့ဆုံးမှာပါပြီလား။မှန်ပါပါဗျာ။ဉာဏ်အစင်တန်းနှိမ့်လေလေကာမဂုဏ်ထဲမှာနေမောနေ။ဉာဏ်ရဲ့အစင်တန်းမြင်လာပြီဆိုတာလေကာမဂုဏ်အပြစ်တွေကိုတဖြည်းဖြည်းပါပြီလား။မှန်ပါပါ။မြင်လား။အဲ့တော့ခုတော်ဟောလို့ဥစားလို့ပြောပြောလို့လေ၅ပါးအာယုံကာမဂုဏ်။အဲ့တော့အင်းနေ့စဉ်နဲ့မြတ်မဲမဲမောမောအလန်းမြရှာဝေနေရတဲ့ဒီအာယုံတွေဟာတည်တည်ပြီးရောင်ရဲပြီးပြည့်စုံပြီးရှိပါဘူးရှိလားရှိပါဗျာမရှိဆိုအာယုံရဲ့သဘောကလူကလေးကရဲ့အကောင့်ထဲရှိပါဘူးရှိလူကလေးရဲ့အကောင့်ထဲမရှိတဲ့သဘောများသာရှိတဲ့မြင်တတ်တဲ့သဘောနဲ့မြင်စရာအဆင်းတွေ့တယ်ကြားရတဲ့သဘောနဲ့ကြားစရာအဆင်းတွေ့တယ်အတန်တွေ့တယ်နံတဲ့သဘောနဲ့နံစရာအနံ့တွေ့တယ်စသဖြင့်ဖြင့်မြင်တဲ့ကြားတဲ့နံတဲ့စားတဲ့ထိတွေ့တတ်တဲ့ဒွါရ၅ဘောက်ကတော့အကောင့်တွေကသဘောတရားတွေဟုတ်ပါပါဘုရားရှင်းရတယ်လားရှင်းပါပါဘုရားမျိုးလုံးကြီးခင်ဗျားတို့ဘုဒ္ဓသာသနာမှာသင်္ချေရှားရှားမရှိဘူးလားရှိပါတယ်ဘုရားအဲ့ဒီမျိုးလုံးကမြင်တာမြင်ပါပါဘုရားဘယ်လိုမြင်လဲမြင်တဲ့သဘောပါဘုရားမြင်လို့ပါပြီမြင်တတ်တဲ့သဘောကံကြမ္မာပါပါလို့ကြောင်းတန်းကန်းနေပုံကြီးရှိတယ်မှန်ပါဘုရားနားတော့ပါပြီးတော့ကြားရတဲ့ကံကြမ္မာအထောက်ပံ့မပါလို့သွားလာကြတယ်ပုံကြီးရှိတယ်မှန်ပါဘုရားအဲ့တော့နားကမျက်စိကမြင်တာလားမြင်တတ်တဲ့သဘောလေးကမြင်လာတာမြင်တဲ့သဘောလေးကမြင်လာတာကံထောက်ပံ့ထားတော့စိတ်အထောက်ပံ့ရှိတော့ဥရုထောက်ပံ့ယူရတော့အာဟာရထောက်ပံ့ပါဝင်တော့အကြောင်းရင်း၄ပါးကြီးအထောက်ပံ့ကြောင့်ဖြစ်ပေါ်လာတဲ့မြင်တတ်တဲ့သဘောကြားတတ်တဲ့သဘောနံတတ်တဲ့သဘောစားတတ်တဲ့သဘောထိတွေ့တတ်တဲ့သဘောဆိုတော့လက်ခံတဲ့ဒီအာယုံလက်ခံတဲ့အကြောင်းတရားတွေကအကောင်ရရှိလားရှိပါဘူးဗျာကိုယ်ပိုင်ကိုယ်ဆိုင်ကိုယ့်ရလားဟုတ်ပါဘူးဗျာအဲ့ဒီဒွါရ၅ဘောက်ကောအဲ့ဒီအာယုံတွေကိုကိုယ်အလိုရှိသလိုအချိန်ကြီးလက်ခံနိုင်မလားလက်မခံနိုင်ပါဘူးခင်ဗျာတရားလည်းနာပါခန္ဓာကိုယ်ရဲ့နေရာလည်းပါမှန်ပါဗျာဒီနေ့အရေးကြီးပြီနော်မှန်ပါဗျာမနေ့ကဓမ္မသာဝေကတော့ပြင်ကြဖို့အတွက်အကြောင်းအကျိုးလေးနဲ့ဇာတ်လမ်းလေးပြောခဲ့တယ်။ဒီနေ့တရားဟောမယ်နေ့ရောက်တယ်။အဲ့တော့တရားသဘောကိုတော့နိုင်နိုင်ချွတ်ချွတ်ပိုင်ပိုင်နိုင်နိုင်ထိုးထိုးထွတ်ထွတ်ပိုင်ပိုင်ရှားရှားသိနိုင်အောင်အာရုံစိုက်ပြီးနာပါ။အဲ့ဒီအကြောင်းဆုံးမှသာလျှင်အစွမ်းတတ္တိပေါ်ပေါက်ရတဲ့ကျွာနာ၅ဘောက်ကိုလာရောက်ရိုက်ခတ်မဲ့အာယုတွေကရောအကောင့်ဖြစ်ရှိသလားရှိပါဘူးဗျာကိုပိုင်မလားပိုင်ပါဘူးဗျာမြင်သလားမြင်ပါဘူးဗျာလက်ခံတဲ့တသဘောမျက်စိနာနာတရားကိုစိတ်ဆိုတာတကယ်တော့ယုတ်ဖြစ်ရပါလေရတယ်ယုတ်ဖြစ်ရပါဗျာယုတ်မှန်ရင်ဟုတ်ပါရဲ့ဗျာယုတ်ရဲ့သဘာဝဟာဘာဖြစ်လဲလက်ခံတဲ့သဘောကမှပ
ဖောက်ပြန်နေရင်ဟိုလာလက်ခံတဲ့စီကိုလာရိုက်ခတ်ရမယ်တရားကတော့မြဲနိုင်ပါဦးမလားမြဲနိုင်ပါဘူးခင်ဗျာဒီမှာလက်ခံခြင်းလေးပဲသူပေးပို့လို့ရတယ်သူကအမြဲရှိနေတယ်ဆိုရင်တော့မှဒီမှာလက်ခံနိုင်တဲ့တာတိမရှိတဲ့အတွက်အချိန်ပြည့်သူရက်ခံနိုင်သွားရှိပါဘူးခင်ဗျာဒါနဲ့လက်ခံတဲ့တာတိကလည်းဖြစ်ပြီးရင်ဖြစ်ပါတယ်ခင်ဗျာရက်ခံတဲ့တာတိကလည်းဖြစ်ပြီးရင်ဖြစ်ပါတယ်ခင်ဗျာအားလုံးကဖြစ်ပြီးတော့ဖြစ်ပါတယ်ခင်ဗျာဘာသစ္စာတဲ့တော့ဘာသစ္စာတဲ့တော့ခမည်းတော်ကျုပ်တို့ကိုပြန်မအောင်ဆင်းရဲအောင်နွားမအောင်လိမ့်ချအောင်အလိုချအောင်ပူပန်အောင်တောကရအောင်ကိုယ်စိတ်စင်းရဲ့ဖြစ်အောင်တဲတဲဖြစ်ပေါ်နေတဲ့တရားတွေမှန်ပါဗျာဒီတရားတွေကခမည်းတော်ကိုရှမ်းသာပေးဖို့အကြောင်းတစ်စက်ကရှိပါဘူးခင်ဗျာဒီလိုသိထားဖို့လိုတယ်မှန်ပါဗျာအာယုန်တွေကိုတန်းတာပဲမောနေဘယ်တော့ရှမ်းသာဘယ်တော့မှရှမ်းသာပါဘူးဘယ်တော့မှရှမ်းသာပါဘူးရှမ်းသာဒုက္ခကိုရနိုင်တဲ့အကြောင်းတရားရှိပါဘူးခင်ဗျာဒီနဲ့တလားရှင်းပါပါခင်ဗျာအဲ့တော့စတဲ့တောင်းစုပံကလေးလိုက်ရင်လွဲမလဲစုတွေကပံမင်းနဲ့အမြင့်ဆုံးစုကိုပံမှန်ပါခင်ဆိုတော့အဲ့ဒီမှာသူဒီအာယုံနဲ့ကပ်ကြည့်တဲ့ညာကတိဒေါသတိမောဟတိပါပါအပါပါဗျာအပေါင်းအဲ့တော့ဒုက္ခရေကရညာနာသားမျိုးညာနဲ့ရှင်တဲ့ခုမှန်ပါပါဘာနဲ့ရှင်တဲ့ခုလို့ညာနဲ့ရှင်တဲ့ခုပါဉာဏ်နဲ့ရှင်တဲ့ပုဂ္ဂိုလ်ဆိုတော့ဉာဏ်ရှင်တာဘောဉာဏ်ရှင်တဲ့ပြီဆိုတော့ဒိဋ္ဌိကတဝိပ္ပယုတ်ဖြစ်သွားဉာဏ်နာသမယုတ်ဆိုဒိဋ္ဌိဝိပ္ပယုတ်ဖြစ်ဒိဋ္ဌိဆိုတော့ငါ့ကိုငါဟာငါဥစ္စာတဲ့တဏ္ဍာမာနဒိဋ္ဌိပဋိစ္စတရားတွေကင်းကွာပြီးတော့ဉာဏ်ရှင်တဲ့ပုဂ္ဂိုလ်လုံးတယ်အဲ့ဒီပုဂ္ဂိုလ်ကိုတစ်ခါတည်းမပြတ်ပင်တိပွားများပြီးတော့အရှင်သာရိပုတ္တရာအရှင်မြတ်ကြီးပေါ်မှာဆရာသမားကေတိရှင်တပါးနေတယ်မိမိရဲ့မိတ်ဆွေရဲ့သားလေးဖြစ်နေတယ်။သားဆိုတဲ့အန်ရောစေ။တခါအဲ့ဒီယဟန်တော်လေးဂျုံမြတ်ဖေမြတ်ဖေရဲ့သာသနာတော်မှာဘုရားရဲ့လက်ရာတော်ရာပညာအရာအင်တရရထူးခြားတဲ့အရှင်မြတ်ကြီးလည်းဖြစ်နေတယ်။အဲ့ဒီထူးခြားတဲ့အရှင်မြတ်ကြီးကသူ့ကိုဟောလိနေကြနွမ်းပါဆင်းရဲနေတယ်ဘဝဇိုးကြီးကကဲတင်နိုင်အောင်ကုသိုလ်ဖြစ်ခွင့်လဲပေးခဲ့ပါကဲတယ်ပြည့်တယ်ဆိုတာငွေလေးရွှေလေးယရနာလေးပုံပေးတာနဲ့ကုသိုလ်ပေးတာဘယ်ဟာကထိရောက်တဲ့ကဲတင်ရဲ့လဲကုသိုလ်ပေးတာကဲတင်ရင်းပါဗျာဓမ္မထားပါဓမ္မထားပါဗျာကုသိုလ်နဲ့ကုသိုလ်တို့ဉာဏ်ပြီးတော့ပေါ့ဒီပြသာသနာတော်နဲ့ပြည့်တယ်သာသနာတော်ရဲ့အနိဒာရကို3000ခန်းစားခြင်းရရှိတဲ့ဘဝလေးမှာကိုတတ်ဆွမ်းလို့ကြောင့်ကိုပတ်ဝင်းကျင်ကိုကျင်တဲ့နေရာမှာအထူးသဖြင့်တရားအသိနဲ့ကုသိုလ်ဖြစ်ခွင့်ပေးပြီးတော့ကျင်တယ်ကိုဦးစားပေးပြီးတော့ကျူစားတယ်အားရပါဗျာရဟမတွေပြောပြီးစီစဉ်ပေးတဲ့ကိစ္စအားလုံးဟာလေလိုသင်္ဘောဘုကြောကြားဘုလန္နာဘာပေါ်ဘုဘုံကံပြင်းမဘုတကောပါသူတော်ကောင်းတို့အကျိုးရှိမဲ့အလုပ်ဒီကိုပဲအစဉ်တစ်ပြည့်စဉ်းစားပြီးတော့ဆောင်ရွက်ပြီးနိုင်ဖို့အကြံအဝတ်တဲ့အချိန်ကစပြီးဒီနေ့ချင်းစေတနာဖောက်ပြန်ခြင်းမရှိအောင်ထိန်းကျောင်းပြီးတော့လည်းသာသနာဝန်ကိုထမ်းဆောင်ရတာတစ္ဆာပြုနေကြပါဘုရားပါဘုရားအဲ့တော့ဒီစီစဉ်လာကကုသိုလ်တရားကြီးကုသိုလ်တော်တော်ကောင်းတို့အတွက်အရေးကြီးကြီးရေးပါဘုရားဘလုံးရေးကြီးပါဘုရားဒါနာကုသိုလ်သီလကုသိုလ်အာဝါဒကုသိုလ်ဆုံးအဲဆုံးတော့ကုသိုလ်ကလည်းနိဗ္ဗာန်ကိုအထောက်အပံ့ပြုနိုင်တယ်နော်နိဗ္ဗာန်ကိုဆောင်ကျင်းပေးနိုင်တယ်တဏ္ဍာနာဒိဋ္ဌိကင်းကွာတဲ့ကုသိုလ်မျိုးသိရအဲဆရာဘုရားလည်းပြောတယ်ဒိဋ္ဌိကတဝိပယုတဏ္ဍာနာဒိဋ္ဌိကင်းရညာနာသံယော
လုံတိုင်းလုံတိုင်းတော့ပဲကောင်ဝစီကမတော်ကံနေမှာဘာဥစည်းရညာရှင်ရညာဥစည်းရရှင်လည်းတော့တတ်သိရှိအောင်လည်းဥစဉ်လူတွေတရားတော်တွေကိုကြိုးစားပြီးနာရမယ်ကြိုးစားပြီးလင်းချင်ရမယ်ကြိုးစားပြီးပွားများရကျင်တယ်လားကောင်းပြီအဲ့ဒီမှာတိတ်တိုင်းအလောင်းလျာလေးဟာမဟာဒိနပုံလားဒီဟာရွရွချင်းချင်းလုံးပြီးတော့အဲ့ဒီအာယုံပြုတ်တဲ့စိတ်ကလေးနဲ့ပဲသီလန့်တဲ့တွေထူးခြားတဲ့တိတ်တာဖြစ်နေဒီဘဝမှာထူးထူးခြားခြားမရဘူးလားရပါပြီခင်ဗျာရတယ်လို့ရတာလားအကျောင်းသိချာလို့လားအကျောင်းသိချာလို့ပါခင်ဗျာအကျောင်းသိချာရည်ရည်လေးကလေးကကြီးထူးခြားတဲ့အဆောင်လျှောက်လေးထူးခြားတဲ့ကြိုးစုံမှုလေးရခဲ့ပါလားရခဲ့ပါပြီခင်ဗျာအဲဒီကနေပြီးတော့တိတ်တာအမိမဲ့တယ်တိတ်တာအမိမဲ့တာလည်းစင်္သာရိပုတ္တရာကိုဥတည်ပြီးတော့စင်္သာရိပုတ္တရာကိုကြီးညိုလို့လို့ဥစဉ်တော့ဒီနမူနာလေးနေယူပြီးတော့ခင်ဗျာအကြောင်းတိုင်းညာမယ်ပြီးဖို့ဒီကမန္တလေးကရောက်ကလာကအများကြီးဥတည်ယူလို့ကရှင်ပြအကြောင်းတိုင်းမပြီးဖို့လို့သေးတယ်ရန်ကုန်ပေါ်ပြီးမှအကြောင်းလို့တော့ညီလို့တော့ပေါ့အကြောင်းဖြစ်အောင်လျှောက်ရမယ်ဆိုတော့မင်္ဂလာတိုင်းကိုပြည့်လိုက်ပါဘုန်းကြီးပါတယ်လို့ငါချောင်းမဟုတ်ဘူးဆရာတော်ကြီးချောင်းမဟုတ်ဘူးကျေးဇူးရှင်ဘုဟုဆရာတော်ဗျာကြီးရဲ့ဘုံကျေးဇူးကိုပူဇော်တော်အားဖြင့်အလုံးကြည်ညိုလို့လေးစားလို့ဆရာတော်ကြီးချောင်းဖြစ်အမြင်နာမရမျိုးစုံရှိတာပေါ့ကိုကောင်းထဲမှာပြင်နေတာလေနော်သို့တော်လည်းပဲပူဇော်တတ်တဲ့လူကိုပူဇော်တော်အားဖြင့်ခုလည်းတင်းတာကလေးလို့နာမည်ပေးလိုက်တာကျေးဇူးရှင်ရှင်သာရိပုတ္တရာအရှင်မြတ်ကြီးရဲ့ဂုံကျေးဇူးကြောင့်သူ့ခမညာဒီဘဝကိုရလာတဲ့ငယ်စဉ်ကလေးကရင်ဝင်းကလေးကရင်ဒီရှင်မြတ်ကြီးပေါ်မှာအလုံးကြီးညိုတဲ့စိတ်ရှိသည့်အားလျော်စွာအမြဲမပြတ်သူကလူသားနေတဲ့ပုဂ္ဂိုလ်ဖြစ်တော့ရှင်သာရိပုတ္တရာနဲ့အတန်ရည်စက်ပြီးတယ်ဆိုပြီးမိဘများကလည်းအရှင်သာရိပုတ္တရာရှင်မြတ်ကြီးကခွင့်ပန်ပြီးတော့ဒီကလေးနာမည်ပေးပြီးဘယ်လိုပေးမလဲဆိုအရှင်ပြားဤနာမည်ပါပဲဗျာပြောလိုက်ရှင်မြတ်ကြီးကလည်းကြီးကြီးလူခွင့်ပြုဟုတ်ပြီနော်အဲ့တော့ပမတိတ်္တနာမည်ရတယ်နောက်သွန်ဒါယတာတိတ်္တနေရက်နဲ့သောဥပ္ပထောင်ရတင်ငန်းတထောင်လူနိုင်တယ်နောက်ဒေဝလာဒါယတာတိတ်္တနော်လိုအပ်နေတဲ့ပုဂ္ဂိုလ်တွေကိုလိုတဲ့အချိန်မှာရင်းရင်းတင်းတင်းနော်တာဝန်ခံပြီးတော့ရအောင်ဆောင်ကျေးပေးနိုင်တဲ့ဘုံကံဘုံရှင်ကံရှင်ပါရမီရှင်ဖြစ်တယ်ပြီးတော့ဒီလိုကြောင်းတော်မှာဆွေတော်မျိုးတော်တွေများသည့်အားလျော်စွာလန္တာဘာပေါ်များတယ်ပူဇော်မဲ့လူပေါ်တယ်ချီးကပ်မဲ့လူပေါ်တယ်ဘုံကံအမှန်ကြီးမားတယ်ဆိုတဲ့ပုထုဇဉ်တွေအနောတာယာမဲ့မောတဲ့ဘဝပုထုဇဉ်မှန်ရင်လန္တာဘာပေါ်များတာမကြိုက်ဘူးလားကြိုက်ပါရဲ့ဗျာလန္တာလည်းလောက်တော့မရကြိုက်ဘူးလောက်တော့ကြိုက်ဘူးလောက်တော့ကြိုက်ပူဇော်ချီးကပ်တဲ့လူနေတာနဲ့ပူဇော်ချီးကပ်တဲ့လူများတာလာလာဘုရားဘောပါလားကဲရမဲ့လူပေါ်တာနဲ့ချီးမွမ်းမဲ့လူပေါ်တာချီးမွမ်းမဲ့လူပေါ်တာဒီလိုပေါ့အဲ့ဒါအဲ့ဂုံဘုံကြီးနဲ့နှစ်ဘုံပြီးတော့တချို့ဆိုရင်ဘုရားဟောတဲ့မဂ္ဂန္တာတွေကိုညင်းညင်းညင်းချီကောင်းသင်ကြားပြီးတော့အဲ့ဒီလက်လာဘာနောက်သင်ပေါ်ကြွကြားမှုနောက်ရာသူကုန်သင်တော့လက်ရင်းနဲ့ဘုရားနဲ့ဆန့်ကျင်ဘက်ပြုနေတဲ့လူတွေရှိတော့ရှိတော့တရားကိုစော်ကားနေတဲ့ပုဂ္ဂိုလ်တွေရှူလားရှာပါဗျာဒီအဲ့တော့နိုင်ရကြောင်းနဲ့တရားရကြောင်းကဆန့်ကျင်ပဲမှန်ပါဗျာအဲ့တော့ဉာဏ်ပညာကြီးတဲ့ဘုန်းရှင်ကံရှင်ပါရမီရှင်တွေဟာလက်နောက်လက်မလာတရားနောက်လိုက်တရားနောက်လိုက်ပါဗျာရှည်လဲရှည်မှတ်လဲမှတ်ပါမှန်ပါဗျာမှန်ပါဗျာဟမ်ရှည်လဲရှည်ကြပါပါလေပါပါလေဗျာအိမ်ပြန်ရောက်လေကိုပဲနောက်လိုက်ရင်လည်းပြန်စင်းတော့ပါပါဗျာသောပါလားပါပါဗျာအဲ့တော့တိတ်တာအလေးရပြည့်လို့မတ်တက်ပြောလိုက်တယ်ရှင်သာရိပုတ္တရာဥပ္ပဇ္ဇေဌာနမှာတရားတောင်းနေဒီစာထဲမှာသိချာပြန်ဖတ်ကြည့်တော့ဘုဘုံမြတ်စွာဘုရားဌာနတို့တရားတောင်းတယ်ဘုရားနာတောင်းမြတ်စွာဘုရားဌာနမှာမြတ်စွာဘုရားဌာနသွားပြီးတော့ပရမဟန်တရားပိသနာတော်မူကဒီဝိပဿနာကံတန်းကြီးတောင်းတောင်းပြီးတော့ဥပ္ပစေဆရာကိုခွင့်ပန်း
ဆိုတော့ယသောဘုရားကလည်းတမန်ထမ်းပြီးလိုက်ရင်ရှင်သာရိပုတ္တရာကလည်းဒီတိဋ္ဌလေးရဲ့အရှိန်အစောအာလူဘုံမြင်ထားပြီလားဆိုတော့ရေဝတ္တခန္ဓာနဲ့သားသာမဏေလေးကိုရှားတော်သွားလို့ခွင့်ပြုတယ်လို့ပဲအခုတိဋ္ဌလို့လည်းအရင်ရှင်းရှိတယ်ဘုံရှိတယ်ကံရှိတယ်ဘုံကရှိသည့်အာရုံစွာအလုံးတစ်ခုကိုအောင်းအောင်းမြင်းမြင်းဘေးကင်းရန်စွာလုံနိုင်စွာရှိတယ်လို့သူတစ်ပည့်အပေါ်မှာသူယုံကြည်တဲ့အတွက်ခွင့်ပြုလိုက်ဘယ်တော့ခင်းသွားဘုရားလားဘုရားအဲ့နောက်ကလက်လာပါသည်ဆွေမျိုးတွေအတိုင်းဝိုင်းတွေလိုက်လာမှာဆိုလို့လုံးပြေခုနှစ်နှစ်သားလေးကဘယ်တော့ခင်းသွားလဲဘာလို့ရင်းလို့ပြောတာဘုရားဘုရားဘုရားဘုံမဲ့ကံမဲ့လုံးနေပါဘုံမဲ့ပါဘုရားနောက်ကကံအထောက်ပါရှိရှိရှိပါဘုရားဒါကြောင့်ဥစဉ်အမြဲတမ်းပြောတယ်ကံထက်မှယဉ်ထက်ပါဘုရားကံကောင်းမှယဉ်ကောင်းပါဘုရားကံစင်တန်းရှိယဉ်စင်တန်းရှိပါဘုရားဓမ္မတော်ဓမ္မတော်ပါဘုရားတို့ရောဘုရားတို့ဝိပဿနာဉာဏ်ဒီမဲ့ဉာဏ်ဒီကိုဉာဏ်ဒီဟာအကြောင်းမဲ့ရတာဘုရားမမဗျာတချို့ဘုရားကအားထုတ်နေပြီဘာမှမလိုဘူးလို့တချို့ကဟုတ်တယ်မလိုတဲ့ဘုရားကအားထုတ်နေတာမလိုသလိုဖြောက်တန်းစွာသွားနိုင်တာဒါဆန်းဒါပေမဲ့အတိတ်ကအဲ့ဒီဘာမှမလိုဘဲအားလုံးကိုစွန့်လို့ပြီးအားထုတ်နိုင်စွာရှိတဲ့ပုဂ္ဂိုလ်တယောက်ဖြစ်အောင်ထောက်ပါပေးမယ်အကြောင်းမပြည့်စုံပဲနဲ့တော့ဖြစ်နိုင်ပါဘူးဘုရားအကြောင်းကျိုးကိုပိုင်နေစွာနားလေဘူးဆိုရင်ဘယ်တော့မှပြစ်စလက်ကဘုရားရှင်ရဲ့အဆုံးအမကိုစောကားပြီးတော့ချွတ်ချော်ပြီးတော့မပြောဘူးလို့ကိုယ်စင်တော်ရုံကြည့်ပါပါဘုရားဘုရားဖြစ်ဖို့တော့ဒါနပါရမီကိရပါရမီနေကမပါရမီသစ္စာပါရမီဒိဋ္ဌံပါရမီနဲ့အစစ်အစစ်မကြည့်ရဘူးကြည့်ရပါဘုရားအဲ့ဒီဘယ်လိုလိမ္မာရောက်ရှင်တဲ့လူဝမလို့ဘူးလားလို့ရပါတယ်ဗျာကုပမာနနဲ့ကုထိုက်တဲ့အစစ်တန်းတွေရောက်အောင်ကျင့်ရအောင်ယူရမှာပါဗျာဒါနမပါလည်းနေလိမ္မာရောက်မလားရောက်ပါဗျာခုခဏလေးကိုကြည့်တယ်တန်လျာကိုကြည့်ပါဗျာတန်လျာကအကြောင်းပြားတွေဖြည့်ဆည်းခဲ့လို့အစစ်အစစ်ဖြည့်ဆည်းခဲ့လို့ဒါမှမဟုတ်စကလုံးလေးတလုံးတလုံးရတယ်ကိုရီးယားပေါ့ပေါ့ဘယ်တော့မှမနေဘူးမနေရတော့ဘောင်းလို့ကိုရွတ်ပြခဲ့တဲ့ပူဇော်ခဲ့တဲ့ဩဝါဒပါဠိပေါ့မှာသဗ္ဗပါပတ္တအကရဏံသဗ္ဗအလုံးစုံသောပါပတ္တမကောင်းမှုတို့ကိုအကရဏံမပြုတ်နဲ့ဖြစ်တဲ့ဆိုတော့မကောင်းမှုလို့သိချားတဲ့တတ်မှတ်ထားတဲ့အရာမှန်မြောက်ဘာတစ်ခုမှမလုပ်ပါနဲ့ချွေးချက်ရှိမကောင်းမှုပါမကောင်းတာလို့ရင်မကောင်းလို့ပြီးရင်ခင်ဗျားတို့ကြိုးကြိုးပဲနိဗ္ဗာန်ဘွားရလမ်းကြီးကိုအနောက်ရှက်ပြီးတော့အန္တရာယ်ဖြစ်တော့တရားဖြောင်းပြောင်းမလုပ်နိုင်ဘူးအမှုတို့တော့မဟုတ်ဘူးမှန်ပါဗျာမင်းတို့ဘုရားရတာလေးတူပေပေပါပါစင်စင်ရဲ့အခေါ်လေသူများတနာကြီးဖြောင်းပြောင်းနေတယ်ကိုတနာကြီးဖြောင်းပြောင်းနေတယ်သူများစုစုဆဲဆဲလုပ်နေတယ်ကိုစုစုဆဲဆဲလုပ်နေတယ်ဆိုတာအတိတ်ကအမှုတို့တော့မဟုတ်ဖြစ်စင်းနေတယ်မှန်ပါဗျာရှင်းလားတချို့ကတစ်လုံးပြောတစ်လုံးကြည့်ပါလေတစ်လုံးပြောတစ်လုံးကြည့်ပါလေတရက်လို့တရက်ထုံးပေါက်သွားတယ်နောက်ကကုသိုလ်ကအရှိန်ဆိုတာအထောက်ပံ့ပြည့်စုံနေတဲ့ကုသလတာဥပဒါပရကုသိုလ်ကောင်းမှုလို့ကိုရာဥပဒါပရအချင်းပြည့်စုံနေခြင်းဒီကောင်အကြောင်းပြည့်စုံကသို့ပြည့်စုံအဲ့တော့ကုသိုလ်လုပ်တဲ့နေရာပြည့်စုံအောင်လုပ်ပါမှန်ပါဗျာရှင်းလားရှင်းပါဗျာသဘောပေါက်လားပေါက်ပါဗျာအဲ့တော့ကုသိုလ်ကယွယွရှင်ရှင်သွားနိုင်တယ်အောင်းအောင်းမြင်မြင်လုပ်နိုင်တယ်ယူဇာတရား20ခီးကိုသွားသုံးပါသွားမဲ့နေရာရောက်တော့ယွာတယ်ယွာရဲ့ယွာတကားဝအပိုးကြီးတယောက်နဲ့တွေ့တယ်တည်ကြီးရောပိုးကြီးတယောက်နဲ့တွေ့တယ်တွေ့တော့ဟိုဒီနာပပလည်းမှာတော်ကြောင်တောင်ကြောင်လေးမှရှိ거든ဆိုတော့ဟိုပိုးကြီးရတယ်လေဤသာမဏေလေးကိုကိုရင်လေးကိုတွေ့လိုက်တာလေပါတိဟူသောမြည်သည်ဟူသောတကယ်ဆွေမျိုးရင်းချလို့ချစ်ခင်တဲ့စိတ်ပေါ်လာ။ဟောအဲ့ဒါပါကြောင်းကောင်းကောင်းလေးလို့ပါဗျာ။အခြေခံပြုခဲ့တယ်။ဘုသူဘုသူအကြောင်း
ဥပရိယစကားပြောတယ်မှန်ပါဗျာနော်ညနာချင်းချစ်ချင်ပါဘူးအတန်ကြာအကားပါဘူးအဲ့ဒါတူတူရတာမှန်ပါဗျာတချို့ကပြောတဲ့အတန်ကိုကနားထောင်လို့အဆင်ပြေနားထောင်ရင်နားထောင်ရင်းနဲ့ကိုတို့ငါတို့ကလည်းဒီမှာပေါ့အဲကျိုးရတယ်မာရီပြောတယ်နေနေမှာသွားရင်တို့ကပုံပုံနေနေပေါ့အဲဒီနာမောကြီးပြီးတော့တကယ်တည်းပြောနေတာဒီသားမောင်ကြီးကတရားသူကအချို့ခုမှရောက်ဘူးကဘယ်နေကြဘုရားတော့ကြီးပြီးတော့ကိုတော်ကိုတော်နဲ့ညာဖြစ်နေတာ9နှစ်လောက်ရှိပြီဘာလဲကြည့်ပါဦး။ TV ထဲမှာမျက်နှာကြည့်ကြည့်ရံပြရတာတဲ့အခုမှနော်အရှင်လက်လက်တွေ့ရတာသဘောပါလားအဲ့တော့အတန်အတန်အတန်ရဲ့သဘောရုပ်ရဲ့သဘောဒီမှာကံရဲ့အထောက်အပံ့ဉာဏ်ကြီးပါလားမှန်ပါဗျာဉာဏ်အမြင်ရှိခင်ပါစေအတန်ကြာကနာပါစေဆိုတာကိုယ်ရင်းလေးမှာဘုံကံပြည့်စုံတော့စောင့်ရှောက်ရဲ့နေရာတိုင်းမှာရှိနောက်ရှေ့ပဲလူရှိဘူးဖြစ်စည်းမိလူရှိဘူးအတားမဲ့လူရှိဘူးဒါလို့မှတ်တာဟုတ်ပါဗျာခုဦးဇင်းတို့ရောတော့ဘာလို့လို့ကနာလို့လဲလူမတို့လဲလူနောက်ရှေ့ပဲလူဖြစ်စည်းမဲ့လူကုသိုလ်လုံးတာတော့ခက်ခက်ခဲခဲပေပေမှမှလုံနေရတယ်ခင်ဗျားတို့ခေဆိုးခေပြက်ခေယုံပါကြီးပါဆိုတော့ခေကပြက်နေတာလားကျုပ်တို့အကြောင်းမဆုံးခဲ့တာဟုတ်ပါဗျာခင်ဗျားတို့တရားဟောတယ်အဲ့ဒီအသည့်ကိုပြီးတယ်ဟုတ်ပါဗျာခုတရားနဲ့မဆိုင်တဲ့လူတွေကျုပ်ဘာမှမပြောပါဘူးဗျာတောင်းပါမယ်သူတို့ထက်ဝင်ပြောတယ်ဆိုင်နေတယ်အဲ့ဒါကျုပ်ကမကြည်တာဖြစ်နေတာဆိုတော့လက်ကျုပ်တို့အားဘူးလို့ပြောပေါ့မှန်ပါဗျာဒီလိုကျုပ်အုံးတော့ထဲမှာရှိဦးရှိဘာလို့သူတို့နဲ့တရားနဲ့ထိုက်ခံတဲ့လူမျိုးမဟုတ်ဘူးမှန်ပါဗျာတရားကိုလူချင်းတို့ခင်ဗျားတို့ရှေ့ရောက်လာတဲ့လူတွေခင်ဗျားတို့အတွက်ပဲစေတနာကပြီးခေါ်တာအဲ့ဒါသူတို့ကမနာလို့ဖြစ်နေတယ်ဆိုတော့ကျုပ်အားဘူးလို့ပေါ့များလို့ပြောပြမှန်ပါဗျာအဲ့တော့ခင်ဗျားတို့ကျုပ်အားဘူးလို့အကြောင်းမစင်ကြယ်ခဲ့လို့သူရှိရပါဗျာအားလုံးလေးလေးနဲ့နဲ့သိပေးရတယ်မှန်ပါဗျာနော်ဒါကလို့ကိုရရနောက်ထပ်အဖြစ်မဖြစ်အောင်ကြိုးစားတယ်ကိုရတာဓမ္မတွေကနောင်အမှားမပေါ်အောင်ဘုရားများသာကြာပြန်ဝဲနောက်ရှေ့ဟန့်တန်းဝဲလူတွေများနေတယ်လူတွေပဲထားပါဘူးနော်အရှင်ပြဘယ်လိုတော့မလဲတို့ကုသိုလ်လုပ်ပါကွာအကုသိုလ်တော့ဖြစ်စီနေအကုသိုလ်ဖြစ်နေဆိုတော့လုံးချရဆုံးမင်းတို့လေသူတို့ပုံမှာဘယ်လိုမှစိတ်မကွက်နဲ့မညူညင်နဲ့သူ့ကိုကြောင်းနဲ့သူသွားလိုက်တယ်။သွားပါသေးသွားမဆုတောင်းနဲ့နော်။မှန်ပါဗျာ။တချို့လားဘူလူကြီးကသိဖို့မသိနိုင်ဘူး။ဟဲ့သူ့ကိုကြောင်းနဲ့သူတွေကနင်ကဘာလို့ကိုအားဖို့ကိုဖြစ်အောင်အဖြစ်ခံရကြလဲ။သူများကိုတင်းသေးချင်တာလေပါရဏိပါရကံနဲ့အတူတူပဲကိုယ့်အသက်ကိုကြောင်းမယ်မှတ်တာ။ကျင်းလိုက်ပါဗျာဘယ်တော့ဆိုးတဲ့လူကြီးဖြစ်ဖြစ်သေပါစေလို့ဆုတောင်းတယ်နမ်းမှန်ရောက်ပါစေအမှန်ပြမဲ့ပုံပုံနဲ့တွေ့ပါစေဟုတ်လားဒီအမှားတရားတွေကလည်းလွန်မြောက်နိုင်ပါစေထားမယ်စေတရာဒါဘုရားဘာသာဖြစ်ပြီးတော့သူများမျက်စိကြောင်းကိုဘယ်သူမျက်စိကြောင်းမှမကြံစီနဲ့မပြောဆိုနဲ့မလုပ်နိုင်ဘူးသူမတ်တဲ့စီကြောင်းကိုကြံစီပြီးပြောဆိုပြီးလုပ်ကြတယ်ဆိုတော့လမ်းမလျှောက်နေလို့ကမှတ်ထားတယ်မှန်ပါဗျာရှင်းလားရှင်းပါဗျာအဲ့ဒါခင်ဗျားတို့ကျုပ်တို့မှန်ပါဗျာမှန်ပါစီနဲ့ရည်တဲ့ရခံပါတယ်မှန်ပါဗျာရတဲ့ဘဝလေးကိုအမြတ်ဆုံးဖြစ်အောင်မှားနေမှာမှားကြဖောက်ပြန်ကြချိုးရင်းကြရင်သိလမ်းမှအမြတ်ရပါစီတရားမှန်ကြရတဲ့လူနဲ့ရပါစီအမှားတရားကလည်းဉာဏ်စွာထမြောက်နိုင်ရပါစေ။ဒီနေ့ဉာဏ်ပါတယ်ပြောတာ။မှန်ပါဗျာ။ဆောင်းတဲ့စကားပြောတော့နည်းနည်းနော်ခင်ဗျားတို့နားတော်အောင်ဖြစ်နေတယ်။အမှားကိုအမြန်ပြုပြင်နိုင်ကြပါစေ။ဒါဘုရားဘာသာဝင်လိုက်ဖားရစီကား။မှန်ပါဗျာ။စိတ်ထား။မှန်ပါဗျာ။ဟုတ်လား။မှန်ပါဗျာ။ကဲကြည့်။တွေ့တဲ့အဘိုးကအလွန်ချစ်ခင်တော့ကိုယ်ရည်ရှိတယ်ကိုယ်ရည်အလုံးလုံးလုံးကျေတုံးပြီလို့ပေါ်တာကြီးကမမပါဗျာမမပါဗျာကျွတ်ပါဗျာကျွတ်ပါဗျာဆိုပြီးတော့
ဒကာကြီးကပြီးပြီးရောတရားကြီးဘယ်ဟုတ်သွားဘယ်သွားပြီဘယ်တော့ပြီလဲဘယ်တော့ပြီဘယ်ပေါ်တဲ့ဒီလိုမပြောကိုယ်လည်းလည်းဟောအားလည်းအကြောင်းကောင်းတာပဲဟုတ်ပါပါခင်ဗျာကျိုးတော်မြတ်ရန်ကုန်ရောက်လို့စိုက်ကန်းစီရမေးတယ်လွှဲပြောရတာကျက်စီပေါ်သွားလဲပတ်ပေါ်သွားတယ်နော်အကြောင်းကောင်းဘုံပြောပါလေသူတို့မကောင်းတာဘုံသူမကောင်းတာဘောပါလားယကောင်းပြီကောင်းပြီပြောရတယ်အများကြီးပေါ့ကွာဒီတိတ်တန့်တာမလေးလေးအားလည်းတရားနဲ့အတူပူဇော်ရအောင်နော်အဲ့တော့ဒကာကြီးကဒီနေရာကတော့ဘာတောင်းခေါ်လဲဗျာဒါကတော့ဘာကြောခေါ်လဲဗျာဒီပန်းလေးကဘာပန်းခေါ်လဲဗျာဒီနေရာလေးကတော့ဘာရေဒီကုန်းခေါ်လဲဗျာဒီစိတ်ဒီစမ်းလေးကတော့ဘာဗျာဒီချောင်းလေးကဘာဗျာရှင်းပြီးတော့တစ်ခါလည်းလိုက်ဖို့တစ်ခါတောင်းဖို့တည်းတောင်းဖိတ်တယ်ဗျာတော်ပြည့်တော်တော့ယူရတယ်ကောင်းလိုက်တာသမုတ်ကြီးကယူမြင်ကြအဲ့ဒီယူလေးပေါ်မှာကသာသာရရကြောင်းလေးကရှင်ပြန်ဒီမှာတည်တော့ပါဗျာအရှင်ပြန်နာမည်ကလေးခေါ်ပါတယ်ဗျာဆိုတော့တိတ်တာခေါ်တဲ့တခါကြီးမှန်ပါဗျာအရှင်ပြန်မနေ့ကသွန်အလုံးကတပည့်တော်တို့ယွာကိုကြွဝင်တော်မူပါဗျာပိတ်ကလေးနော်သူဘုံသူကံတာပြည့်စုံနေတော့ဟုတ်ပါတယ်ဗျာရှုရင်းချင်းမှာရှိပါဦးဗျာဒါတိကျလာပြီးစောစားမပေးနိုင်ဘူးကိုယ်ရောမင်းသိတာနေရာမပေးနိုင်ဘူးကိုယ်ရောမင်းသိတာသူ့မင်္ဂလာများတရားစဟောတော့နော်ဆရာတော်ကြီးညီမကသူ့မင်္ဂလာတဝါပဲရှိနေတာမဟုတ်ဘူးမင်္ဂလာလေတရားနေပဋိစ္စသမုပ္ပါဒ်သင်္နန်းနေပါပြီးတယ်မတော့တော့ပုံရပါဘူးဒါတော့ကြာလားထုံးလားသူငယ်ကတော့ကြာလာမတက်တာဘာလို့တော့ကိုယ်တက်ဒါနဲ့ဘယ်ဟာမှပြည့်စုံအောင်တော့မတော့တော့ပေါ့ကုန်ရဒါကြောင့်ကိုယ့်ကိုယ်ကိုယ်ကိုယ်ပြင်းခတ်အဲဘူဂျိုဆရာအဲဘူဂျိုဆရာဘူဂျိုဟောအစတော့အကုန်ရကိုယ်ဝတ်တာဆက်မရအဲ့ငါကိုဝါတဲ့ဆရာတော်အသက်80ကျော်နေပြီငါတရားခံမနက်ရင်းဖြစ်တယ်တဲ့ယောဂီကြီးကတော်တော်များတယ်ကွာဆရာမဗျာဆရာလက်ဖွင့်ပြလိုက်ရမှာပေါ့ဆိုတော့သူတော်မရဲ့နဲ့ဦးကင်းကချက်ချင်းပွဲကူပြီးလို့မရနိုင်တော့နောက်ရမှာပြီလို့လာရမယ်အေးအေးရဲ့ကျိုးခဲရွာရွာနဲ့ကျိုးရွာကူကအေးရွာလေးတော့မပြောတော့ပါအဲဆရာရွာဆရာတော်ကြီးရတဲ့တခါလေဆရာတော်ကြီးကတော့တော်တော်ကြီးဥစ္စာကြတော့တူတူလေဆောင်းဆောင်းလေသူလည်းအူဆောင်းဆောင်းကျောင်းလေးကတရားရှိနေတဲ့ဆရာတော်ကြီးကုသင်းကိုကြောင်းပြင်လိုက်ကိုလိုက်ကိုပြီးတော့မှကိုရွာလဲရောက်သွားရောကျိုးတဲ့လူကဖေကိုတော့လည်းတိကိုတော့စားကြရတွေ့နားတော့မြစ်တာတော့ရှိပြီသူတော့ဘယ်တော့မှရှိပြီဒကာကြီးရေခုမှတော့ပါတော့ပါကိုရောက်တော့များဖြစ်ထားဆရာရှင်အောက်ကသင်ပြူတော်မှာပါဘူးနော်ကိုပြည့်ကထိုင်လိုက်ရင်ချီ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 နဲ့ကျိုးကြမှာဆိုတော့အဲ့တော့မအေးရဲလို့အောက်ဆင်းပြီးကိုယ့်ကိုသင်္ကန်းလေးထိန်းပြရကျော်ဘူးရင်တက်လိုက်တာရှင်ရလည်းကဲ့အဲ့လိုကျိုးလာနောက်တနေ့မနေ့အာယုဇောဆားမယ်ဆိုတော့လာတယ်ဆံပြုတ်ဆံပြုတ်ကဘာလဲပြောငန်းပြားကြီးလက်ပြုတ်ငန်းပြားကြီးလက်ပြုတ်ပြီးတော့ဖြင်းရှင်တော့ပြီးတော့လည်းခါလာထွေးထုံမိရင်တို့လူတွေစိတ်ထဲကတိကောင်ဖြစ်ကြမှာဆိုတာလေအသာလေးကြည့်ဘုံသာပြီးတော့ယူလို့မရတာခိုင်းအဲ့တော့ဘုရားရာကြီးကတော့သူ့တပည့်တွေကိုခန့်လိုက်တော့ဖီးဆိုထွေးထုံလိုက်ပြီးတော့ဟေးအောင်လာတယ်အဲ့လိုဆံပြုတ်ကမပြုတ်လာတယ်ဟာဒီခွဲဘယ်လိုပြုတ်လာတာလဲဟာဆရာတို့တို့ကိုတင်းတတ်ပြုတ်လာတာရောအောက်ကြည့်တယ်ဘာလဲကိုယ်တော်လည်းတော့ငန်းထားတယ်ဟုတ်တယ်ဆရာတော်ဝိုင်းဖို့လို့အထူးပြုဆက်ချက်နေတယ်တယောက်ကိုစားစုံချက်တော်တော်ကျုံပါလေအဲ့ဒါမနဲ့ချီသူတို့တို့အဲ့တော့ရှင်းနိုင်ဖို့တော့သင်္ကန်းပေးရမယ်ဆရာတော်ကြီးကသင်္ကန်းပေးကွာတယ်မဗျာစမ်းကြည့်ရပါတော့စမ်းပါဗျာ
။ကိုကလည်းအဲ့ဒီနေမှာအဲ့ဒီချိန်မှတရားတရားကိုစဖို့ခါမှမဟုတ်ဘူး။ဟုတ်တယ်တရားဝတ်ဓမ္မတော်ပါရှိတယ်။အဲ့တော့ကိုစိတ်ကူးတဲ့တော့မလေးပေါ့။ကိုခေါင်းထဲမှာဆင်းလာတယ်လားလဲဘယ်လိုပြောမယ်ဘယ်လိုဆိုမလဲ။တလုံးချင်းပြောတလိုက်ယုံတယ်ပြီးသွားရောအောက်ကပြီးသွားတော့ဟေးစိုးစိုးကပြင်ပါနေနေစင်ပြီးသားဟမ်ဘိုးဘုန်းကြီးကလည်းဟေးပေါ့ဒီတန်းဆိုပြီးတော်တော်ဟုတ်နေတာပဲကွာပြီးရဆက်ပေါ်တော့တင်ပါဗျာဩဆရာတော်ကြီးကဒီမှာယဟန်တဝါပဲရှိနေတယ်တရားဟောဆရာတော်သိကောင်းတာယေလိုတရားနာလာကြရွာလေးရွာသွားအောင်ဘောရောအဲ့ဒီနာကတို့ပြောမယ်အဲ့ဒီနာကမနာလိုတဲ့လူတွေပေါ့ကွာလူမဟုတ်ဓာရီဓာရီတော့ဘောင်းနဲ့ဘာတတ်လို့အဲ့ကောင်ဘာကောင်ဘို့လို့ဓာရီပြဿနာရှိတာကျုံမကျုံမတရားပွဲဥွက်နေစကားမဟုတ်အိုးအိုးနဲ့ရောက်တာတော့ရောက်ချာပြီးဘောရောဘာဖြစ်တယ်ညာဖြစ်တယ်မေးတယ်ဘောင်းကဗျာတိရောလေဒီလောက်တက်လောက်ကြီးကျေးဇူးပြုရှင်လာပါလေဗျာဆရာတော်ကြီးကလည်းခေါ်လို့လိုက်လာပါလေဗျာနော်သူတို့မိခင်ပြေဖို့မိဒီမာလေးကိုမိဒီလေးမြေဝိဇ္ဇာနာဟောဘာတက်လို့ဒီမာဗျာတက်လောက်ပေါ့ဗျာကံကောင်းနေတော့ဟိုးအရင်ကူလာရင်ဘာဆရာတော်ကြီးကအဲ့ဒီဘာကပုံကိုယ်ကြောင်ကောင်းကောင်းပြီးလို့နောက်ကသူ့တပည့်ကိုဆိုင်ကနေထွက်လိုက်ယောသောကလူချင်းကြွတယ်ယောဗျာလေးကဒီလိုဖြစ်ကုန်ပြီဆိုတာသိတော့ဟောချင်းကြွတော့မယ်ဆရာကြီးကကျုပ်ကိုမေးမြန်းနေကြတော့အဲ့တကောင်ဝင်လာတယ်ဆရာကြီးတို့အဲ့ဒီယောဆရာကြီးကမေးတယ်ဆရာတော်ဥတုမင်္ဂလာသူ့တပည့်ရင်းပါလေသူ့ကိုယ်တိုင်ထွက်လိုက်တာသူ့ကျောင်းကသူ့ကိုယ်တိုင်တရားနာပြီခေါင်းရည်တရားစခန်းပြီးအောင်လည်းလို့နာကြည့်လို့မကြက်ရင်ငါစီကလည်းသူ့ကိုဘာမှပြောစရာမလိုမင်းတို့အားလုံးပြန်ရလို့မှာတယ်။တော်ပြီရှင်တို့ကိုသူ့မင်္ဂလာအဲ့ဒီကတရားကြီးအသေးခံ။ဟောပါလားနော်။ကံကောင်းဖို့တိတ်တန့်နဲ့နင်းနေပွား။အခုကိုရဲ့တိတ်တန့်ကြီးကိုဖြုတ်ခဲ့တဲ့ခါရမနာလို့ဖြစ်နေတယ်အကြီး။နော်။အဲ့ဒါဆိုတော့ပြန်သွားတော့တဲ့နဲ့သုံးဆန်းသုံးခံလေးကြွရော။ယွာကသုံးလုံးမဲ့လူကြီးကဟုတ်တကယ်ကြီးပြန်သွားပြီးလို့ဆိုတာတိတ်တာဆိုတဲ့မထေမြတ်ကြီးကလည်းလိုပြောတာတာမလီလို့မပြောဘူးမထေမြတ်ကြီးတပါးကတို့ယွာတော်ကြောင်းမှာတရင်သုံးနေတဲ့ဟေးလက်ပြဆုံးကုန်းကိစ္စစီစဉ်ကြ။အိုးယွာကလူတွေအိမ်စိအိမ်စိအပေါ်ဆုံးတော့စားတဲ့ကိုယ်ကတပါးလေးဆုံးကလည်းကြွလာရောအတီးအတီးထွက်ပြီးတော့လောင်းရတယ်။ကိုယ်ရင်ကြည့်ပြီးတော့သောတော်ဘုရားဘုရားမပြန်နိုင်ဘူးအကုန်လုံးတော့အဲ့ကဲ့အဲ့တော့ကိုယ်ရည်ရည်နဲ့သူများကယုံဆုံးခံပြန်လေတော့မခွဲနိုင်ဘူးဘာရဲ့ဖြစ်နေရတဲ့ဒကာတွေကအဲ့ဒါနဲ့အရှင်မြတ်ဘုရားတဲ့ဒကာတွေယင်နဲ့ယင်ကြီးကိုဝိုးပြီးတော့ပြားပြားဖို့ကြတော့ကြတယ်တဲ့ဒီဘာလုံးကကြတော့ပြီးတော့မှအရှင်မြတ်ဘုရားတဲ့တပည့်တော်တို့ဒီတော်ကြောင်းလေးမှာဝါရင်းသုံးလတရင်တော့ဝါဆိုဝါကပ်ပြီးတော့မူပါဗျာတဲ့အရှင်ဘုရားကဝါကပ်ခဲ့တယ်ဝါဆိုခဲ့တယ်ဆိုရင်တပည့်တော်တို့ဝါရင်းသုံးလလုံး၅ပါးသီလလုံးကျုံအောင်ဆောင်ထိမ့်ပါမယ်ဟော तू ကမပြောရဘူးဒကာလေးကပါတယ်၅ပါးသီလလုံးကျုံအောင်ဆောင်ထိမ့်ပါမယ်ဥပုံနေတိုင်း၈ပါးသီလယွာလုံးကျုံဆောင်ထိမ့်ပါမယ်ဗျာဒီချုပ်ကမနာလို့ရတယ်မြေရှိတာကကြည့်ဒီမှာအဘောပေါ်နေတာရှေ့တယ်ဒီမှာဘုရားလုံးကဘိုးဘဲရောက်လို့ရှင်ရလို့ဘုရားဘာဂရိမမတောင်းတရားလည်းတပုံးမှမဟောသေးဘူးရှင်ဘုရားလာနေတဲ့ငါးပါးသီလတရားလုံးမြဲအောင်ချိန်မယ်တဲ့ဝါတွင်းမှာတခါတည်းဥပုံနေတိုင်းတရားလုံးဥပုံဆောင်မယ်တဲ့ကဲရွာလုံးကျုပ်ဥပုံဆောင်တဲ့ရွာဘာမှမရှိဘူးရှင်ပါဘုရားဒါအလုပ်ဒါလို့မရှိဘူးတော့ပါလားတဏ္ဍာန်လို့ဆိုဝိတ်ကျုပ်ခုတွေးကြော်နေတာနှိုးစော်နေတာကြာလာပေါ့ခုနှစ်နှစ်ရှစ်နှစ်တောင်ရှိပြီကဆုံလာပြီဗုဒ္ဓနေဟာဗုဒ္ဓဘာသာဝင်တိုင်းအတွက်အလုံးကိုအထွတ်အမြတ်တန်ဖိုးထားတဲ့နေဖြစ်တဲ့အတွက်ဗုဒ္ဓဘာသာဝင်နိုင်ငံသူနိုင်ငံသားအားလုံးဥပုသ်ဆောင်ကြပါသေအောင်ဟောကိုပွဲတွေလုပ်ပေးတယ်
ကြောညာပေးတယ်ကြောညာကကုန်တယ်អော်တယ်អាបောက်တယ်តាមុតថាတယ်លុញមិនថាវិញញ៉ាថាတယ်ថាပါတယ်ခင်ဗျာခင်ဗျားတို့ပြင်ဖို့ជុកកតិតតលកានយុមិនលុខេអីជួមិនណាលុនេះគូអីតោះហូរខននេះឈីទេជីអូជីជេទូយកបរណាបានណាថេមលេឧបោសောင်းមែនលុအဲ့ဒါနဲ့ကိုရင်လေးရတဲ့ခါလဲတာဝန်ခံပြီးတော့ကဲဒါဆိုလဲကျုပ်ဒီမှာဝါဆုံမယ်ဒီမှာကြီးတို့ဆိုတော့သူ့ကိုကတော့လိုက်တဲ့လူတိုင်းကို तू ကဆူပေးလိုက်ဒုခိတာဟောတာဒုက္ခမုံစထာဆင်းရဲခြင်းကင်းကြပါစေချမ်းသာခြင်းနဲ့ပြည့်စုံပါစေဒီဆုပေးဒုခိတာဟောတာဒုက္ခမုံစထာဟုတ်မလားဆင်းရဲခြင်းကင်းပါစေချမ်းသာခြင်းနဲ့ပြည့်စုံပါဘယ်သူဆွလောင်းလောင်းဘယ်သူကြောကြောသူကတိတ်ဆုပေးအဲ့ဒါနဲ့ဝါတွေပထမတလဒုတိယတလဒီလိုပဲတရားအထုတ်တယ်သူ့ကိုသင်ပေးလိုက်တဲ့မြတ်စွာဘုရားသင်ပေးလိုက်တဲ့ကမ္မထာတိုင်းအထုတ်တယ်ဆုံးကံကြွတယ်ကြောင်းလာကြောတဲ့လူလဲသူကိတာဟောတာဒုက္ခမုစ္ဆတာဆွလောင်းတဲ့ပုဂ္ဂိုလ်လဲသူကိတာဟောတာဒုက္ခမုစ္ဆတာဟိုတကားရင်းနဲ့ဝါတွေသုံးလဂရီပေးထားတဲ့အတိုင်း၅ပါးသီလမြဲအောင်နေကြတယ်ဥပုပ်တရင်တိုင်းကိုဂျွာလုံးချွတ်ပါလို့ဘုဆောင်ပြီးလို့ဆရာတကကြီးကြီးနုနုကြီးကြီးလင်းလင်းရွှေရွှေလန်းလန်းနေလိုက်ကြသုံးလဝါချွတ်ခံနီးမှမှကိုရင်ကလေးဟာသူ့ကိုပေးလိုက်တဲ့ကမ္မထံတိုင်းဒစိမ့်မမအာထုတ်လာလိုက်တာသုံးလပြည့်ခံနီးလေးမှပရိသံမိတာပတ္တနဲ့တကွယဟန္တာရှင်မြတ်ကြီးဖြစ်သွားဘာဖြစ်သွားလဲဟုတ်ပြီယဟန္တာလည်းဖြစ်ပြီဝါလည်းကျုပ်ပြီပေါ့ပါအဲ့တော့ဝါကျုပ်ပြီယဟန္တာဖြစ်ပြီဆိုတော့ဒါဖြစ်နေတဲ့ကိစ္စရှင်သာရိပုတ္တရာအရှင်မြတ်ကြီးကငါတပည့်လေးတိတ်တာတဲ့တောထွက်သွားတာအဲ့တော့သူ့နောက်ကိုလိုက်အောင်မှာပဲအစဉ်ပြေရလားတရားဓမ္မတွေကောင်းစွာအားထုတ်နိုင်ရလားတပ္ပယမြတ်ရလားစောင့်ရှောက်တဲ့နေနဲ့ဥပ္ပဇေဆရာကလိုက်အောင်မှာပဲဆိုတော့ရှင်သာရိပုတ္တရာထွက်တော့နောက်ကတပည့်900ပါအဲ့ရှင်သာရိပုတ္တရာထွက်တော့ရှင်မောဂလကလည်းမေ့ပယ်သွားမှာလို့ရှင်ဘုရားပဲသွားမှာလို့တပည့်တော်ဒီလိုဒီလိုပဲတိတ်တသာမဏေလေးရှိရာလိုက်မလို့ဘုရားဆိုတော့ဒါဆိုလည်းတပည့်တော်လည်းလိုက်မယ်ဆိုတော့ရှင်မာမောဂလပါတော့နောက်ကယဟန်900အဲ့ဒီလိုနဲ့ရှင်မာကသဗ္ဗကြီးတို့အပါဝင်အတိတိရှိကျိတ်မြတ်စွာဘုရားရဲ့သာဝကကြီးတွေအကုန်လုံးကတိတ်သစီလိုက်မယ်ဘုသူ့မှာခက်လိုက်ခေါ်ရမှာမဟုတ်ဘူးဖုတ်တရားနာကြွားကြပါဦးမျိုးကားချိုးဖို့လုပ်ပေးပါမယ်နေရာစစ်စစ်ပေးပါမယ်နော်ချင်မကဲ့အောင်လဲလုံးလုံးလုံးတာပဲနည်းနည်းမမကဲ့ကြတော့အလှူပေါ့ပဲနော်နော်သူတို့အသက်တွေအတွက်တို့သွေးလူရတာမမြတ်ဘူးလားဟေးမချောင်းလိုက်နဲ့မချောင်းလိုက်နဲ့ချောင်းလိုက်ပြီးတော့နေပဲကဲ့ပါစီငါတို့ကဲ့တာကျုပ်ကဲ့တာမဟုတ်ဘူးကဲအဲ့တော့တိတ်သသာမဏေစီသွားမယ်ဆိုတော့ညူညင်တဲ့ပုဂ္ဂိုလ်ရှိပါဘူးခင်ဗျာတွန့်ဆုံတဲ့ပုဂ္ဂိုလ်ရှိပါဘူးခင်ဗျာအကြောင်းကောင်းတော့ကျိုးပါပါခင်ဗျာအကြောင်းပြည့်စုံတော့ကျိုးပြည့်စုံပါခင်ဗျာဆရာဥပိ္ပဇေဆရာကသွားပြီးတော့ချီးမြောက်တော့မယ်ဆိုတာနဲ့အတိတိရှိစိတ်ပါလာတယ်အပြီးရောအာလုံတန်ကလေးတောင်တန်ကဘယ်လောက်ကျလဲ၄တောင်ပါခင်ဗျာ၄တောင်ဘယ်လိုစီကျွားတိတ်သသာမဏေလေးတိတ်သသာမဏေလေးစီကျွားကျောင်းတော့ကေရောက်ပြီအဲ့ဒီရောက်ရောက်တော့ရွာဦးရောက်တဲ့ခုနတကကြီးနဲ့ပဲတွေ့တယ်တကကြီးရဲ့ရွာထိပ်လမ်းထွက်ထွက်ရှောက်ပုံရပါတယ်အဲ့တော့ရောက်တော့ရှင်သာရိပုတ္တရာရှင်မြတ်ကြီးတို့ကြွလာတော့ရှင်မြတ်တို့ပဲကြွမလို့ဘုရားဒီနားမှာတောချောင်းတောင်ချောင်းများမရှိဘူးလားရှင်သာရိပုတ္တရာမေးတယ်ရှိပါတယ်ဘုရားတောချောင်းရှိပါတယ်ဘုရားတောချောင်းကအလွတ်လားသရင်သုံးတဲ့လူရှိသလားရှင်သာရိပုတ္တရာသိပြီလားတော့မေးတယ်ဘုဘူးဗျာဝါရင်းသုံးလားကိုရင်လေးတပါးသတင်းသုံးနေပါလေဗျာဒါဆိုအဲ့ဒီကြောင့်တို့လိုက်ကိုမမဗျာမမဗျာအရှင်ဗျာတို့ကဘယ်သူတွေလဲဗျာဆိုတော့သိနေပြီကိုတကာကြီးကအဲ့တော့ဒါရှင်သာရိပုတ္တရာအမှုရှိတဲ့မြတ်စွာဘုရားရဲ့မဟာသာဝကဧကသာဝကကြီးတွေကြွလာတာအတိတိရှိတဲ့ကြွလာသိတော့ရှင်ဗျာတို့ခဏလေးဒီနာသတင်းသုံးပါဗျာအရင်ဆုံးရွာတဲ့လက်ဟောဟေးလှုပ်ကြလှုပ်ကြတို့တော့ထူးပြီဒီနေ့အရှင်သာရိပုတ္တရာအမှုပြုတဲ့မြတ်စွာဘုရားရဲ့လေရတော်ရလေဝဲတော်ရအတိတိရှိစိတ်
ဒီနေ့ကြွလာပြီယဟန်တော်တွေလေးတောင်တောင်ကြွလာတယ်အဲ့တော့အိယာနေယာရှင်တော်ဆောင်ခေါင်းအုံးတွေကကိုပြင်းအင်းပြင်းနေလို့ရှိရအကုန်ထုတ်လိုက်ခကြနိုးစော်ပြီးတော့ကဲအရှင်ဖျားတို့ကြွဆိုသူကိုယ်တိုင်ရှိရဥဆောင်ပြီးပြင်သွားနောက်ကတကားလေးကခါနဲ့တက်တက်ကြွကြွလန်းလန်းဆန်းဆန်းတန်ခါလေးတောင်ကျွဲလူတွေသိမရှိဆိုတော့ဒီရွာပေါ်သေးသေးတော့မဟုတ်ဘူးပေါ့ဗျာနော်အခုတော့တန်ခါတရားပြင့်ဖို့တော့တော်တော်စဉ်းစားနေရတဲ့လူတွေကိုဗျာနော်အခုတော့လေးတောင်ကြွလာတာမပင်မပန်းပဲအားလုံးတက်တော့တက်နောက်ကတည်းကဓမ္မတွေကြီးကြီးပြူပြူလိုက်လိုက်လာပြီးတော့ဟိုရောက်တော့ရှိကိုရင်လေးကသိတယ်အားလုံးကသိတယ်သူကဇေတဝန်ကျောင်းတော်မှာသင်္ကန်းဝတ်လာတဲ့ပုဂ္ဂိုလ်ဆိုတော့ဘယ်သူကရှင်သာတိဗုဒ္ဓရာဘယ်သူကရှင်မာမောကလံဘယ်သူကရှင်မာကတ္တဝအာဘယ်သူကအနုယုဒ္ဓအကုန်သိတယ်ပြီးတော့တပါးချင်းတစ်ခါတည်းခီဦးကျိုးစိုးတပိတ်သင်္ကန်းတွေယူနေရချပေးတခါတည်းကိုကတကာလေးကနေရာထိုင်ခင်းခင်းချင်းရှင်ကိုရင်တိတ်တာလေးကတခါတည်းနေရာတကယ်အကုန်နေရာစီမံချထားပြီးတော့တခါတည်းကအကုန်လုံးတန်းစီပြီးတော့အရှင်မြတ်ကြီးတွေရဲ့ရှေ့မှာတုံ့ဝော်ပြီးတော့နေကြတယ်မပြောင်းရအောင်ပြင်းရင်စင်ရင်နဲ့မိုးချုပ်သွားမိုးချုပ်သွားတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကတခါတို့တဲ့ဒကမာကြီးတို့အခုအားလုံးပြည့်စုံတဲ့အတွက်အကုန်တက်တောင့်တက်တာချမ်းချမ်းသာသာသတင်းသုံးလို့ရပြီတဲ့ပြန်ကြတော့တဲ့ကိုအင်ကိုပြန်လက်ပြန်ကြတော့ဆုံးကုန်းအတွက်စီစဉ်ဖို့တော့ကြပြန်မှုလေအရှင်ဗျာတဲ့ဒီတော်တို့ဒီနေ့တရားနာရမယ့်အခါကာလပါဗျာအရှင်မြတ်ဘုရားတို့ကဲသို့လို့ပုဂ္ဂိုလ်မျိုးတွေကြွလာတဲ့နေ့မှာတပည့်တော်တို့တရားမနာရဘူးဆိုရင်တပည့်တော်တို့ဘဝအရှုံးကြီးရှုံးပါပြီဒါကြောင့်ဘယ်တော့ပြန်မှန်းပြန်မှန်းဘယ်တော့နွမ်းနေနွမ်းနေမပြန်မရစေနဲ့တပည့်တော်တို့ဘာလို့ခွင့်ပြုပါဘုရားနာလို့ပြုပါတရားတောင်းဘာလို့လဲတရားတောင်းပါဗျာတရားတောင်းတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကကဲကိုရင်တိတ်တာရေမင်းတပည့်ကြီးကတော့တရားတောင်းနေပြီကွာညရှင်တရားချင်းမြင်လိုက်အဲ့ဒီစကားလဲဆုံးရောပရိသတ်အကုန်လုံးကဝုန်းဆိုကြပြန်ရထဆန္ဒပြအရှင်ဘုရားတပည့်တော်တို့ကိုတော်လေးဦးတော်မခိုင်းပါနဲ့ဘုရားတဝါတွင်းလုံးဗာတရားနာခဲ့ဆင်းရဲခြင်းကလွတ်ပါစေချမ်းသာခြင်းနဲ့ပြည့်စုံဒုက္ခတာဟောထဒုက္ခမုစ္စထတရားနဲ့တဝါတွင်လုံးကုန်ခဲ့တာသူမှဟောစရာဒါပဲရှိတယ်ဖေဓမ္မဂရိကတပါးလင်းပြီမှာဟုတ်ပြီနော်မှန်ပါဗျာဇောလုံးကျဆန္ဒပြအဲ့တော့မှရှင်သာရိပုတ္တရာသိပြောနေပြီတော့ကိုရင်မှန်ပါဗျာမင်းတကယ်မှလေတဝါတွင်းလုံးဒါပဲဟောလို့ဆိုဟုတ်သလားမှန်ပါဗျာဒါဆိုလဲကွာတဲ့ကဲဒကာဓမ္မတွေထိုင်ကြထိုင်ကြကျင်းနိုင်ရပါစေကိုရင်တိတ်တာကသင်တို့သူမြဲတမ်းစုပိနေတဲ့ဒုက္ခတာဟောထဒုက္ခမုစ္ဆဒဆိုတဲ့ဆင်းရဲခြင်းကင်းပါစေချမ်းသာခြင်းနဲ့ပြည့်စုံပါစေဆိုတဲ့တရားကိုဒီနေ့အခြေအချက်ဟောလိုက်မယ်ဘယ်လိုဟောမလဲအခြေအချက်ဟောပါပါဘုရားကဲငါရှင်တိတ်တာကလည်းအခြေဝေပံပြီးဟောလိုက်ပါဦးရှင်သာရိပုတ္တရာယုံယုံကြည်ကြည်အနှင်းသိတာပေါ့အရိယာအရိယာချင်းဟုတ်လားဟဲ့ဘယ်လိုသိလဲအရိယာအရိယာချင်းသိပါတယ်သူတပည့်ဟာအရိယာဖြစ်နေပြီဆိုတာသူဘာဖြစ်လဲသိပါတယ်ဘုရားသိတော့ကိုယ်ကလည်းခွင့်ပြုချက်ရတော့မလာပါရှင်ဗျာတပည့်တော်ကြိုးစားရွတ်ဆောင်ပါမယ်လျှောက်ထားပြီးတော့သင်္ကန်းကိုယုံဆန်းကျယ်တဲ့ရက်ဓမ္မဂရိကခိုင်တဲ့ရက်ကိုခိုင်ဓမ္မသနပလင်ပေါ်တဲ့ရင်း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 ပဲလုံးဝတုံလို့ချင်းရှိဘူးယန္တာဘူးဗျာယန္တာဆိုတော့ဘာမရှိဘူးလုံးဝချင်းရှိပါဘူးရှိပါဘူးကိလေသာမရှိဘူးကိလေသာမရှိပါဘူးတုံလို့တယ်တုံလို့တယ်ဆိုတာဘာကြောင့်တုံလို့လောဘဒေါသမောဟတဏှာမာနဒိဋ္ဌိအစရှိတဲ့ကိလေသာတရားတွေကြောင့်တုံပူလောင်ခြင်းရောက်ရခတ်ခြင်းဆိုတာဖြစ်တယ်က
给你那圣洁伟大不过的样嘛，中路谁来讲？是吧？爷爷爷爷没不能我得吧？得多少米了？得看嘞，新爷给木说的白路白脚爬的，别说嘛，前那几年别说来说的爬，说白了，别那个都崩了，都为你为你嘛，江南的这个。江南湖会闹吵吵，比如这卡嘞，三节转的也有好了。那胡子罗王路，过一来别来说，八个金呀，新业金金嘛金，反正记住嘛。他们如果说都在话里呀，那我搞的说，阳光路阳光哪来撇边？现在他们阳光哪来提出那边说了？婆婆罗婆婆，新业给你说了，别罗嘛新业给嘛。别个要嘛新业嘛。咱们姑姑庙路麻将新业的呀。别个要嘛新业嘛。人家新皮罗婆，姑姑庙路嘛麻将。麻将嘛的呀。看那不那把。麻将嘛的呀。有几张？如杯看茶为。你们要嘛说的，妈呢？他们比人家咱爸爸皮呀！看那细腻的都有把戏，细腻都看，细腻的，都不怕的啦。哎呦，看那都看的，看那阿爷的那咱这啥不这啥都不怕，修了。看那叫，如果看那别的东西，好点的细点的东西，为了那看那。看啥的在做？你也看呐？你看来看呐？不别的在做，为娘来看呐？你娘的在做，不修了？哎，你做你的呀嘞，灭的的呀嘞，没灭的的呀嘞。跟阿爷的那阿皮表了，对阿爷的那不那吧？瞧吧，哪里的？灭西南那家古姓。灭西西了，前南的那姓爷。别搂着搂不修了，拿起着拿着，别搂都看，那扛都看，那牙都看，骨都看，身都看，修了。别挨着那，对挨着那敲巴修了，别挨着那敲巴不修了，把你的心。钱哪没了，心也没了。这看嘞，这苦心苦心的呀。娘嘛，都看出来，大人讲都看，大人心里都看，弟兄讲都看，把娘心眼里的，前段那别总说伊大人不信嘛，说了不离本，为本，比如这苦尽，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 啊，这钱比花光。过来，他们都看那伢子干嘛？前段的那心眼了，看那面老的伢子不面老的伢子，把心嘛面。不离吧，为本那一年年薪嘛，可别露面嘛。我一看那一年三年呀，三多年呀，多那年那一千一呀，可别露钱哪来露钱了？哎，这人家阿有业来三五，阿妈阿好听你咯，钱哪来露？哎，你阿有业的包谷啊，年年看干净，是吧？啊，看板表皮啊，这都看不修了。我不能那么错，那个看看马地那边，阿弥爷爷就过别西的来的啵，阿弥爷别西你来看那我别西不过，偏来，偏来三朝来，三朝不过里面里头，他们说别打马面那对，谁也嘛，哎，那过年来的那个，然后这苦尽操遍，看那阿片几多个钱拿的那谁也的，阿爷的那阿片几多个，咱的宝阿片几多个。咱说了，做的包，做上了，过的包过家来的了，过路来的了，啊，江平人，啊，江秋多，啊，江西人，啊，江不西人，哎呦，啊，江秋这样的呀，都这么大，咱批的了，过批谁来批都，啊，大了，难大，难大一点呀，有上进的呀，都看了，都看，进来的啦，哎呦，咱你那几多来把这啥？看那那那地上，篱笆那边几条个，这个看那伊也把地上。把地上都没把路几条个。
把这啥来着？阿江西人，阿江西人，阿江阿来皮皮人，阿江阿来皮皮人，年里的江苏人嘞，年里的江苏人嘞，很多嘛，年年的这样。哎，老张来这里了，哎呀，阿龙话白菜弟弟皮皮人，哎，老张老家龙话这个是的，皮筋的呀嘞。地皮面是这个，哎，老干老干是啥？有老干南老干了，皮皮老干，有南老干的南宋的都不一样。这老干龙王是啥？有南，咱们哎有南国这个起来叫有南皮皮人，南南皮皮人，皮皮别打我吧，好了。今天是啦，哎喽，恩皮亲丢卡，别亲丢卡，求人有贼嘛，天大事，好吗？好的呢，偏偏心里的心里有嘛，偏偏心里的心里有嘛，有难阿龙，偏偏走求生涅槃呐，简单的啦。哎，你求生涅槃哪里？你要让得啥物面貌表嘛，强大是故。大兄，听得俺这个嘛帮助深夜间干嘛子说了？好的，看那咱的呀，我都看个。六秒八字，当地都卡住了，深夜楼啊，连么细的，那边都卡强大过。八字六，等六，手掌背筋撇的，说接火了，奥巴别大哥，嘿嘿，那来摸领导了，喏，哎，伢子刚交上一过的，领导撇的，那不干家，干家的不讲的。这些话呢，年龄上我那个年纪了，你们一定要清点的，他刚交替，深夜跟交，前南皮交，后来就熬个皮那个，那个我来，但有人心里的先别去拼的了。哦，大路大路，千千年米。哦，大路大路大路，阿路，刚来的呀，不罗哩，后来来的嘿，哎，你大路上来收哟。现在你不知道了，那现在你那个亲戚讲的呢，恐怕他刚交完亲戚。哎，那咱把伢我说了，伢老的不胖胖胖胖的，他看嘞，俺伢哪位刚好，有的，应该亲戚比伢没，伢我嘞那老多那伢没属于，咱把伢我，有我那些。过年那个酸我，刚刚最高，谁家的破土饼？是咯，满那把皮啊，手比着，咱把伢我伢娃我，看得出来，闻得连得听。连着嘛，看得都伢娃有亲我送得了，大路口来讲呢，得远了。大路口比外面还远嘛，咱俩的伢开嘛的不一单呢，没开嘛的不一单。Tiana Veda, Nachan Veda. Tiana Veda? Nachan Veda. Baluk Veda. Baluk Veda. Tana? Tana? Yoshi Mu Sinje Rune Masinje. Nago Rega Yi, Ti Shemya Boma, Lagao, Tadana Romya Ji Boma.有节目的人的呀，阿皮呢？各个世界不同的人不共鸣个咯。哦，阿罗古人呢？要看啥个都比阿么好的苦。阿苦了，好的多了点会，讲了点。别别松松，公公隆隆，奶奶吃吃，拆拆稳稳，臭臭穿穿，白白恰恰，好别多了点，讲了点嘿，阿罗哈。地沟人嘞，地路出脚嘛，地路打脚嘛，地路一手嘛，没地看个那个不着时间的呀啦，啊苦但不苦的呀咯，不灭的瓜，好不来？地沟人嘞，爸爸不苦呗，金牛的谁得那的呀嘞？不比了，面牛的，不比了金牛的，不比了大木炭。我他妈没开那不一单，那个那个老老板的提包钱喽，钱包钱喽，喏，杨伟刚红喽，所以创造你的不过的用心了。哎，哎，你不过的叫做，
ဘာရဲသုံးလားလုံးกว่าငါတို့မှာဒီမှာအပြည့်ဆုံးဘာမှလိုလေသေးမရှိအောင်ငါတို့သားလေးလို့စောင့်ရှောက်လာဒီလောဟောတာပြောတာရတဲ့နဲ့တလုံးမှာမဟုတ်တခါလာဒုက္ခဟောတာဒုက္ခမုစ္ဆဒဒုက္ခတာဟောတာဒုက္ခမုစ္ဆဒသုံးလားလုံးနေနေနေဒီကိုတော့ရကားပါမှာသူဆရာလေးလားလို့အရင်အပြည့်တူယုံကြည်မှုမရှိတော့အမှန်တရားကိုနားလည်နိုင်စွာမရှိပါဘူးခင်ဗျာစိုးစောကဘာရင်းသုံးလားစုပေးနေတယ်ကဒီလိုဟောနိုင်ပါလားမဟောနိုင်သေးပါဘူးခင်ဗျာဟောနိုင်ပြီဘူးလေကျင့်ရတော့ကျင့်ရတော့မှန်ပါဗျာခုကျင့်ကြံပြီးတော့တောင်းမှဒါအတိတ်ကပြုခဲ့တဲ့အကြောင်းပေါင်းလို့ပဋိသင်္ဘိတာပတ္တတရားကိုကိုယ်တိုင်ဝေဖန်ပိုင်းခြားပြီးတော့တရားသဘောအားလုံးကိုကိုယ်တိုင်လည်းသိတယ်အများကိုပြန်လဲဝေဖန်ဟောကြားနိုင်တဲ့အစွမ်းသတ်ဒီလည်းရှိတယ်ဆိုတော့ထူးခြားတဲ့ဂုံပုတ်နဲ့ယဟန္တာဖြစ်သွားလို့ဟောနိုင်တာယဟန္တာဖြစ်တဲ့ဟောနိုင်မှာမထင်နဲ့မှန်ပါဗျာရှင်းသလားရှင်းပါတယ်ခင်ဗျာအဲ့တော့တန်ဖိုးသိတော့တန်ဖိုးရှိပါတယ်ခင်ဗျာယေရှုသိတော့ယေရှုရှိပါတယ်ခင်ဗျာတန်ဖိုးမသိရင်တန်ဖိုးရှိပါတယ်ခင်ဗျာဘယ်တော့ဖိုးတန်တာကိုနားရောက်နေရောက်နေတန်ဖိုးရှိမှမသိတော့တန်ဖိုးရှိအောင်သုံးနိုင်စွာမရှိပါဘူးခင်ဗျာကျေးဇူးမသိရင်ကျေးဇူးမရှိအဲ့ဒီမှာယသောဘုရားရှိခိုးတော်မြတ်ကြီးကသာဝတိပိဇေနဝန်အကြောင်းတော်ဂန္ဓာကုတီတိုက်တော်ကနေသိအော်ငါသားတော်တိတ်တလီလေးတညာလုံးတရားဟောတယ်တရားပွဲအပြီးမှပရိသတ်နှချမ်းကွဲနေပြီတရားတရားရှိသူတွေအတွက်အကျိုးများမြောင်လာပေမဲ့တရားမရှိသူညဉ့်ညင်သူတွေအတွက်အပြစ်ဖြစ်တော့မယ်ငါသားတော်ရဲ့ဂုံပုတ်ကိုသူတို့မသိကြဘူးတဲ့အဲ့တော့ဒီလူတွေပြည့်စည်မဲ့အရေးငါဘုရားကယ်တင်ဦးမှာငါသားတော်ကိုလည်းချီးမြှောက်ရမယ်ဘုရားရှိတယ်ဆိုပြီးတော့အရှင်မြတ်ကြီးကဘုသူ့မှာအကြောင်းကြားတော့ပဲနဲ့အကြောင်းကြားစရာလည်းမရှိတော့ဘူးဘုရားကိုရောက်နေပြီလေးပါနော်လေးတော့အဲ့တော့အရှင်မြတ်ကြီးကကန္နာကိုဒီတိုက်တော်ကထွက်ပြီးမနဲ့စောစောစီစီပဲကိုွေးတော်လက်ဆန်းတလောင်းနဲ့နော်ဒီရွာကိုရောက်လာရောက်လာတော့မနဲ့ဆွမ်းလောင်းတဲ့ချိန်ဆုံးကတ်တဲ့ချိန်မြတ်စွာဘုရားရှင်ကိုယ်တော်ကြီးကြွလာဟေးဖះပါကြွလာတယ်ဟာဖះပါကြွလာတယ်ဆိုဟိုးတို့အမတန်ကန်ထူးတယ်ဟေးတို့ရွာတော့ထူးပြီဒီရှင်မြတ်တဲ့ဒီပုဂ္ဂိုလ်တွေဖူးတွေ့ဖို့ဆိုတာလွဲသလားဟေးတပန်းရင်းစီဖူးဖို့တော့မလွယ်တာဒီလိုအစုဝဲနဲ့ဖူးဖို့ဆိုပို့ပြီးတော့ခဲရင်လေအခုအတူမရှိရှင်တော်ပြဖရာဖရာသွားပြင့်ဖို့ဆိုလွယ်လားမလွယ်ဘူးမလွယ်ဘူးမပြင့်နိုင်အဲ့တော့ဘုရားကကြွလာပြီဆိုတော့အိုးတို့ကိုယ်တော်လေးကျေးဇူးများလိုက်တာဆိုပြီးတော့ဝိုင်းပြီးတော့အဲ့ဒီမှာဆုံးကကြလူရမ်းကြပြီးတော့မှလက်စွာဘုရားထံအနုမောဒနာတောင်းညာတညာလုံးနာထားတာနော်အားမရလေအခုမြတ်စွာဘုရားကဆုံးအနုမောဒနာတရားဟောဒီတော့မှမပြောလဲဆိုတော့မင်းတို့ဒီကဓမ္မတွေသိက္ကံကောင်းနေတဲ့ငါဘုရားရဲ့သာတော်ဒီတိဋ္ဌဆိုတဲ့တာမဏေဒီတာမဏေလေးကိုမင်းတို့ရထားတဲ့အတွက်အခုငါဘုရားကိုတော်ထံကိုတော့မဖူးအောင်လားဖူးပါဘူးဘုရားရှင်ကိုတော်မြတ်ကြီးကိုယ်တိုင်ကိုတော့မဖူးအောင်လားဖူးပါဘူးခါရှင်သာရိပုတ္တရာရှင်မဟာမောက္ကလန်တို့ကဲ့သို့တော့အတိတိရှိကြိတ်မထေမြတ်ကြီးတွေရောမဖူးအောင်လားဖူးပါဘူးဘုမျိုးခွင့်လူတန်းခွင့်ပူဇော်ခွင့်မရဘူးလားဖူးပါဘူးဒါဒီကိုယ်ရည်လေးရဲ့ကျေးဇူးကြောင့်ဟုတ်ကဲ့လားယေမှန်ပါဗျာအဲ့တော့ဒီကိုရင်လေးဟာငါကတရားကိုဟောတတ်ပါရဲ့သားနဲ့မဟောတာလားမဟောတတ်သေးလို့မဟောတာလားဟောတတ်သေးလို့မဟောတာအခုဟောတယ်ဆိုတာကဟောတတ်ပါဘူးဟောတတ်လို့သဘောပါလားမှန်ပါဗျာသူကုံကျေးဇူးနဲ့သူရှိဦးလားရှိပါဘူးအဲ့ဒီအစွမ်းတတ္တိတွေကိုအဲ့ဒီအကြောင်းအကျိုးတရားတွေကိုမြတ်စွာဘုရားကပြန်လဲဝေဖန်ပြပြီးတော့ကိုရင်လေးရဲ့အကြောင်းအတိတ်ကနေဆောင်ပြီးဟောချလိုက်တယ်ပိသကအော်ဒီလိုလားပိသအားလုံးညဉ့်ညင်သူဆန့်ကျင်သူကန့်ကွက်သူမရှိတသားလည်းဖြစ်ပါဘူးရှင်းတယ်နော်ရှင်းပါပြီအဲ့တော့မြတ်စွာဘုရားတရားအပြီးမှာအားလုံးညီညွတ်ချင်းကုသိုလ်တွေမရဘူးလားရှင်းပါပြီညာပြီညာပြီတော့မှကိုရင်လေးကဲကိုရင်လေးမင်းရဲ့ဘယ်မှာတင်းသုံးတာတော့ကိုမြတ်စွာဘုရားတရားဟောတာရွာထဲမှာတန်ခါးတွေဆုံးကတ်တာရွာထဲမှာအဲ့တော့ရှင်ဘုရားတပည့်တော်သတင်းသုံးတဲ့နေရာတောကြောင်းလေးပါဆိုတော့ကဲငါဘုရားလိုက်ပြဆိုမြတ်စွာဘုရားပြင့်သွားပြီးတော့တောလမ်းမှာကိုတော်ကြီးရှင်းပြတယ်ဟိုတို့ကိုအဖိုးရှင်းပြထားတဲ့အတိုင်းပဲဒီနေရာလေးကဘာပန်းနေပါဘုရားဒါကဘယ်တော်ပါဘုရားဒါကဘာတောင်းပါဘုရားဒါကဘာချောင်းပါဘုရားဒါကဘာရည်ဒီကုန်ပါဘုရားပြောရင်းနဲ့သူကသူ့ကြောင်းလေးပေါ်ရောက်သွားတော့အပေါ်ကနေလှမ်းကြည့်တော့ဘာမရဘူးဆ
မဟုတ်ပါဘူးမြတ်စွာဘုရားရှုမြော်ပြီးတော့အိုးကိုရင်နေရတော်တော်သားရတာပဲတဲ့ကိုရင်လေးဒါနဲ့မေးပြရစီအိုးတန်ခါ၄တောင်ရှိမှမေးကိုရင်လေးကဒီသမုဒ္ဒရာကြီးမြင်တော့ဘယ်လိုများနှလုံးသွင်းပြီးနေသလို Very beautiful scene နော်အောက်မှာ beach တွေနဲ့ရမ်းသိကောင်းတာပဲသူမင်္ဂလာလို့ဆိုတော့ဘလုံးကမ်းမယ်ဒီချိုးမယ်ဟုတ်လားမင်းလည်းမြင်ရတာမျက်စိတဆုံးနော်ဆန်ဆက်တွေကြည့်မယ်ဟင်ဟုတ်လားမင်းပြန်လည်းမကောင်းဘူးလားသဘောအလိုဘယ်မပြောခဲ့ဘူးလားချိုးလည်းဒီလိုပဲနော်ပင်လည်းကြီးမမြင်ဘူးသူမင်္ဂလာလို့ဆိုတော့တောသားမိုးကုတ်မှနေတာရေးမိုးကုတ်ကမြို့လေကောင်ကအင်းကိုကြီးတော်တော်ကျေလာပြီထင်ပြီးမဆင်းရဲဘူးအဲ့တော့ပင်လည်းမမြင်ဘူး။အဲ့တော့လူဘဝကလည်းစီးပွားရေးအစဉ်မမြင်ငါမွဲဆိုတော့ဘယ်ကန်းချီမှသွားနိုင်။အဲ့တော့ယဟန်ဖြစ်ပြီးတော့မှအိုးဆေဝါကျော်လုံးမှငါနေဆက်နဲ့ဒေသတွေကိုသာသနာပြုဖို့အစီအစဉ်ဆွဲဦးမှာပဲ။ဘယ်မှလည်းမရောက်ဘူး။အဲ့တော့ဟောရခိုင်ပြည်နယ်နဲ့တရင်သာရီတိုင်းပင်လည်းသမုဒ္ဒရာလည်းမမြင်ဘူး။ကတော့ဦးမေဆိုထရစ်တခုစီစဉ်မယ်ဆိုပြီးတော့ကားပေါ်မှာကပ္ပယာ၄ယောက်ဟောထမင်းအိုးရယ်ဆန်အိုးရယ်နော်နဘိငချောက်ရယ်ချင်းမောင်ရွက်ရယ်တင်ပြီးတော့ပါလို့ကားပိဖားတဲ့ပစ္စည်းကားပြင်းတဲ့ပစ္စည်းအကုန်လုံးတင်ရတယ်ဟောဆိုအဲ့ဒီရခိုင်ပြည်တွေကိုကျုပ်ဆက်သွားတဲ့အချိန်ကကားလမ်းတော့ဘုံဘုံပေါက်ပြီအဲ့တော့သွားမဟေးဆိုသွားလိုက်တာကဲတူတူပြောလိုက်ပါလို့အန်တောင်လမ်းကနေပြတ်သွားတယ်တောင်ပေါ်နေလမ်းကြည့်ပင်လေမြင်ရတော့မယ်ဆိုတော့မိုးတွေရွာပြီးမိုးတွေအုံသွားတော့မြင်ရတော့အဲ့ဒီကနေမြောက်ဦးရောက်သွားတယ်မြောက်ဦးရောက်တော့ဘုရားတွေဘုမဲ့လို့တော့မိုးတွေရွာမုန်တိုင်းနေလာဆိုတော့မိုးတွေရွာနေတော့ဘယ်လိုမှသွားလို့မရတော့ပြန်မိုးရွာတယ်ပဲဖူးကွာဆိုသွားတော့ဟိုကဆရာတော်ကြီးတွေအချင်းများဘယ်လိုဖြစ်တော့တပည့်တော်အချင်းများဦးဗျာလို့အခုရတဲ့အချင်းလေးဆိုတော့မိုးရွာလည်းဖူးကွာမှာပဲဆိုမိုးရွာလည်းရှောက်သွားပြီးတော့စစ်တွေဆက်သွားမယ်ဆိုတော့သွားတော့ဝိုင်းကြတယ်စစ်တွေကိုမုန်တိုင်းဝင်မှာတဲ့မသွားမုံတိုင်းနဲ့တွေးဖို့ဆိုတာလွယ်တာမဟုတ်ဘူးလို့ဒီပြီးတော့မုံတိုင်းတွေးခြင်းလို့သွားအောင်မယ်ဖွက်သွားဖွက်သွားပြင်းခြင်းတော့စစ်တွေရောက်တော့မုံတိုင်းကိုကြောက်လို့မလာဘူးနော်အဲမုံတိုင်းတော့မလာဘူးပင်လေကမ်းခြေသွားကြည့်တယ်ပင်လေမမြင်ရဘူးပိတ်တယ်ကံများဆိုးတာအဲ့လိုနော်အဲ့ဒါနဲ့တခါလဲစစ်တွေကနေပြန်မောင်းအင်္ဂါနေမအီရနေဖြတ်ချတောင်ကိုကိုသွားမယ်ပေါ့ဆိုတော့မအီလန်းမြေပုံထဲမှာရှိတယ်နော်1989ခုနှစ်လောက်ကထုတ်ထားတဲ့မြေပုံမအီနဲ့နော်အန်းနဲ့မအီလန်းဆိုပြီးတော့တောင်ကိုကိုဖြတ်တဲ့လမ်းရှိတယ်မြေပုံထဲမှာကြောင်လန်းခင်းပြီးပြီပေါ့မြေပုံထဲမှာမြေပုံကြည့်သွားနေတာသူမင်္ဂလာဘယ်မှမရောက်ဘူးအဲ့တော့ GPS မရှိတော့မြေပုံကြည့်မောင်းတော့မောင်းလေဝင်သွားရောဟိုထဲရောက်တော့ရှုံးပွက်တွေရောတောင်တွေပြိုနေတာရောဆက်တိုးလို့မရအောင်ပိတ်သွားရောပိတ်သွားတော့မထိုးဘူးပေါ့ဆိုအဲ့ဒါတွေးတဲ့ရခိုင်ရွာတရားဝင်တောင်းပြီးအိတ်ဟိုလူတွေလည်းဓမြလေးမှမသိသဘုံလေးမှမသိဆိုပြီးသူတို့အိတ်ပေါ့ဒီလူတွေကအကုန်တက်အိတ်သူတို့အောက်ဆင်းပြီးပို့ပြီးထိုင်နေကြတယ်မသိဘူးပေါ်တော့အိတ်ချင်တဲ့အိတ်နော်အိတ်ပြီးဆင်းလာပြီးတော့မှသွားတော့နောက်ကဆောက်လို့ရေးဖွင့်ရလိုက်လာညာကားတည်းသွားတာတွေ့တော့တဲ့ရှင်ဖျားတို့လားအေးဟုတ်တယ်ဒီလမ်းမပေါက်သေးဘူးခင်ဗျာဖောက်တုံးရှိသေးတာမြေပုံထဲတော့ပေါက်နေတာကြာလာတတိုင်းဒီလုံးတခိုးတွေလိမ်စားနေတယ်ဆိုတော့အဲ့ဒီအဖြစ်နော်ကြောက်လန်းကြီးပေါက်ထားတာဖြူးလို့ဒီမှာမြေပုံထဲဆိုတော့ဟုတ်တယ်တဲ့အဲ့ဒါရှင်မြေပုံထဲမှာဗျာသူကထိုးတော့တယ်အဲ့ဒါနဲ့ကဘယ်လိုလုပ်ရမလဲပေါ့ရှင်ဖျားဒီလမ်းကြမ်းကြီးမှာတောလမ်းမှာမောင်းနိုင်တော့ညာတယ်ကိစ္စပြုံးကမှာအကုန်ပါတယ်လို့တွားမယ်။ဒါပေမဲ့အရှင်ဘုရားတို့တွားနိုင်အောင်ကိုဘူရိုဇာနှစ်ချောင်းတော့ထိုးရမယ်။စောင့်လို့ဆိုပြီးစောင့်။လာတော့ဘူရိုဇာလာတော့ဘူရိုဇာဘိန်းပေါက်နေတာနဲ့ဘိန်းပေါက်ဆိုသူ့တန်ချင်းကျုံကြီးပြတ်ကြတာနဲ့ကျုပ်ပါတဲ့ပစ္စည်းနဲ့ပြင်ပေးခဲ့ရတယ်။အဲ့ဒီရတဲ့ငပလီရောက်တော့ညာသီးဦးတို့သားရပြီ။ငပလီဘယ်မှာလဲမင်းမောင်းတာပေါ့ကိုသိတာမှမဟုတ်ဘူးနဲ့နော်မြေပုံကြည့်မြေပုံကြည့်လို့တော့မရတော့ပါဘူးဆိုမြေပုံထဲကလမ်းရှိမှမရှိပဲအဲ့တော့အဲ့ဒီတိုင်းပဲမောင်းသွားတော့ပင်လေလဲတွေ့ရောဟာဟေ့ပင်လေဆိုဆွန်အော်ဆွန်စားမှရှိရောသတိမရဘူးတခါတည်းတန်းပြီးခုန်ချိုက်န
မိုးရင်းကြီးကိုဗျာလိုက်နေရတဲ့တခါလက်ကုတ်တစ်ပေါင်တော့ရှိတယ်အကြိုက်ပဲတော့ဝုန်းဝုန်းနဲ့ကူးနေတာသွန်းစားကြီးကြောင့်မနေ့တင်ယူရတဲ့ယဟန်ကိုရော၄ပါးစံကစားလိုက်အဲ့လိုသမုတ်ကြီးကတွေ့တော့အဲ့လိုနှလုံးသွင်းပြလိုက်တော့ဝုန်းဝုန်းနဲ့ကစားအကမ်းပေါ်ရောက်တော့မှဘာကြီးဘုန်းကြီးပါလာတယ်မေးတယ်ဘာကြီးဘုန်းကြီးကတော့ရေကူးတယ်နေသားမအောင်မေးရဒီလောက်ကြီးတဲ့လမ်းနဲ့ဆင်းဆော့နေရေကူးတာလားတတ်ဘူးသေးကံရောက်ရင်သေးလိုက်မှာပေါ့ဗျာသေးကံမရောက်တော့အခုသွန်းစားလိုက်အောင်မယ်ဆိုတော့မင်းလည်းငါအံ့ဩတယ်နော်လိုင်းကအပ္ပဒံကြီးတယ်လက်ပုတ်တပောင်ကျော်တော့ကန်းကြီးမှာကန်းကြီးမှာဟိုတွင်းဆိုတော့ပြောမနေနဲ့တော့မုံတိုင်းနဲ့ဟိုဗျာကဲထားပါတော့အခုကိုရင်လေးတိတ်သသမုဒ္ဒရာကြီးမြင်တော့မြတ်စွာဘုရားကจิตာတိတ်သဒီသမုဒ္ဒရာကြီးကိုသင်ဘလို့နှလုံးသွင်းတယ်ဘုံတော်ကြီးလာတော်မူသောမြတ်စွာဘုရားတဲ့တပည့်တော်ဒီသမုဒ္ဒရာကိုမြင်တိုင်းမြင်တိုင်းအာယုံပြုမိတိုင်းငါဟာတဲ့မသိနာမလဲမတက်ကျွမ်းကိလေသာနှိမ့်ဆက်ခြင်းခံခဲ့ရလို့ဘဝများစွာတန်ဇာမှာငိုခဲ့ရတဲ့မျက်ရည်တွေဟာဟောဒီသမုဒ္ဒရာ၄စင်းမကတော့ဘူးဒီမျက်ရည်တွေကလွတ်အောင်ယုံမယ်လို့ဆင်ခြင်ပါတယ်ဘုရားတဲ့ကဲနောက်ကကန်းကြီးတွိုင်းမှတ်ထားသူမင်္ဂလာလို့ခုံမချနဲ့သဘောပါသလားဘယ်လိုနှလုံးသွင်းမလဲကိုကမြတ်တို့ကျုပ်တို့ငိုခဲ့တဲ့မျက်ရည်တွေအဲ့ဒီပင်လေသမုဒ္ဒရာလောက်မကတော့ဘူးရှင်းသလားရှင်းပါပါဘုရားဒါဘယ်သူကနှလုံးသွင်းတာဘယ်နှစ်နှစ်သားဘယ်နှစ်သားပါဗျာအဲ့ဒါပဲရွယ်ရှိပြီဘယ်လိုကန်းချီသွားရင်ပြောနေတာဘယ်ဘီးဘယ်ဟိုတယ်ဒီချင်းဆုံးသေးမှာမမြင်ဘူးသဘောပါလားသဘောပါပါဗျာကြေရချင်းနဲ့သလားရှင်ဘုရားတဲ့တပည့်တော်ကဒီသမုဒ္ဒရာကြီးမြင်တိုင်းငါငိုခဲ့တဲ့မျက်ရည်ဒီသမုဒ္ဒရာ၄စင်းမကတော့ဘူးလို့နှလုံးသွင်းပြီးတော့မျက်ရည်သိမ့်တဲ့အလုပ်ကိုလုပ်နေပါတယ်ဘုရားရှင်ရလားရှင်ပါဘုရားအဲ့ဒီအရင်နောက်တစ်စက်ကိုရင်လေးဘယ်မှာသတင်းသုံးလို့တပည့်တော်ဒီအကြောင်းပါဘုရားအကြောင်းလေးပြသာသာရာလေးအိယာလေးနဲ့ကိုရင်လေးဒီနေရာမှာသတင်းသုံးတိုင်းငါရှင်ဘလို့သလုံးနှလုံးသွင်းသလုံးမြတ်စွာဘုရားမေးတာနောက်ကတခါတည်းကလည်းကိုရင်လေးဖြေလိုက်တော့အာဩပါတယ်ယဟန်တော်တွေကတော့ယဟန္တာရှင်ပြတ်တည်းဆိုတော့တန်ဝေကယူယုံပေါ့နော်အရှင်ဘုရားတဲ့ခေါရီကြောင်းခေါရီအိယာခင်းပြင်မှာတပည့်တော်သတင်းသုံးတိုင်းခေါရီနေရာမှာငါမသားရင်မြုပ်ခဲတာမရည်နိုင်တော့ဘူးနောက်ထပ်ငါဒီပေါ်မသားချက်မမြုပ်ရအောင်လုပ်မယ်ရှင်းလားရှင်းပါပါခုခင်ဗျားတို့ဘယ်နှထိုင်နေလဲကိုမသားဘောကိုထိုင်နေတာပြန်ပြောထုံပီပီကတ်တက်တက်နိုင်တယ်ကိုနေတို့ထိုင်တဲ့နေရာမှာကိုနေတို့မသားအောင်ရှင်းနိုင်လားမရှင်းနိုင်ပါဘူးဗျာကျွတ်တာသင်္ချိုင်းကုန်ကြောက်တယ်လို့လုပ်နေတယ်ဟင်တပါကြီးတို့သင်္ချိုင်းကုန်ပါဘူးမသားမချဘူးလေမြေရှင်းပါဘူးဗျာမသားမဟုတ်ဘူးသူများမသားမဟုတ်ဘူးကိုမသားမသားပါဗျာရှင်းသလားရှင်းပါဗျာကိုရင်လေးတိတ်တာကအရှင်ဘုရားတဲ့တပည့်တော်ဟောဒီအိတ်တဲ့ဟောဒီနေတဲ့ကြောင်းဟောဒီနေရာလေးရာတပည့်တော်မသားချခဲ့ပေါ့မရည်နိုင်တော့ဘူးနောက်ထပ်မသားမချရတဲ့လမ်းကိုတပည့်တော်ရှောင်းနေပါလားရှောင်းနေပါတယ်ဗျာရှင်းနေသလားရှင်းနေပါပါဗျာနောက်တစ်ချက်ပြီးတယ်ကိုရင်လေးခုဒီတော်ကြီးထဲမှာတပါးနဲ့နေတာလားတင်ပါဗျာဟွာတွင်သုံးလလုံးလားတင်ပါဗျာညဆိုဗျာမီးတော့ဖြည့်တော်ထဲမှာတပါးနဲ့မကြောက်ဘူးလားတဲ့အရှင်ဗျာတဲ့ဟောဒီတော့ပရိုမျိုးနဲ့ဘယ်ဟာကပူကြောက်စရာမျိုးကပူကြောက်ပူကြောက်နေရာကောင်းပါပြညာလာလဲနေတယ်သူကစောစောကားကဟမ်တော်ထဲမှာတပားတဲ့နေရာနဲ့မျိုးပေါ်မှာနေတာဘယ်ဟာကြောက်စရာကောင်းမျိုးပေါ်မှာနေတော့ကြောက်စရာကောင်းပါလေခင်ဗျဟုတ်တယ်နောက်ကနေလည်းတဏှာနဲ့ပြည့်စုံပြီးတော့လာထိုးကျင်နဲ့လည်းဝင်ဝင်ထိုးကျင်ထိုးသွားတယ်ဘောဘောတော်နေနေတာအေးပါလေနော်မြို့ပေါ်လို့ကာမဂုဏ်အာယုန်ရှိလားရှိပါဘူးခင်ဗျာတော်ဆိုတာအမတန်ရိုးတယ်ရှင်းတယ်ဖြောင်းတယ်ငြင်းအေးတယ်ตายရတယ်ဟုတ်ကလားရေမှန်ပါပါခင်ဗျာအဲ့တော့ကိလေသာတော်နဲ့တက်တော်လူသူမနည်းတဲ့တော်ဘယ်တော်ကဘူးကြောက်စရာကောင်းလဲ
ကြောက်စရာကောင်းပါဗျာရှင်းတယ်လားရှင်းတယ်ပါဗျာအဲ့တော့မှကိုရင်လေးကိုမြတ်စွာဘုရားကမေးသမျှအဖြစ်သမျှကိုသာဓုခေါ်ပြီးတော့จิตာတဲ့တို့နဲ့ပြန်လိုက်မလားဒီမှာပဲနေခဲ့မလားဆိုတော့ဥပ္ပဇ္ဇေဆရာမြတ်ရဲ့အမိန့်တိုင်းပါပဲဗျာအရှင်ဘုရားဘုရားတို့ကနေခဲ့ဆိုရင်လည်းနေခဲ့ပါမယ်လိုက်ခဲ့ဆိုရင်လည်းလိုက်ခဲ့ပါမယ်သုဆန္ဒကိုပြောကြည်ရာဖြင့်ပြန်ကြလို့ဆိုမြတ်စွာဘုရားနဲ့ရှင်သာရိပုတ္တရာအားလုံးပြန်ကြွကိုရင်လေးကလိုက်ပြီးတော့သွားတော့ဒေါဥကလေးအလွန်ယွာနာရောက်တော့ရှင်သာရိပုတ္တရာကိုမြတ်စွာဘုရားကလက်ချီရှင်သာရိပုတ္တရာလည်းသဘောပေါက်တယ်ကဲကိုရင်လေးဒီနေရာဟာတင့်အတွက်သဗ္ဗယမြတ်နာပြီးတင့်အကျိုးပြုထားတဲ့တရားတွေနဲ့တင့်ကိုအကျိုးပြုထားတဲ့တရားတွေနဲ့တင်နေရမယ့်နေရာဖြစ်တယ်ဒီမှာသတင်းသုံးပြီးနေခဲ့ပါဆိုကိုရင်လေးကမမဗျာဆိုပြီးတခါလေနေခဲ့တဲ့ကျန်တဲ့ယဟန်နဲ့အကုန်ပြန်ပြီးတော့ကြွတယ်အဲ့ဒီမှာမှစေတဝန်အကြောင်းရောက်တော့တခါယဟန်တော်တွေကဒီသတင်းတွေကြားပြီးတော့ကိုရင်တိတ်တာတော်လိုက်တာအံ့ဩစရာကောင်းလိုက်တာဘုံကံကြီးလိုက်တာစာဘီဝဂရေကယင်သွန်တကတိတ်တာကေဝလာတကတိတ်တာဝနဝါသီတိတ်တာနဲ့ဒိဋ္ဌဆိုတဲ့နာမည်လေးမည်ရပြီးတော့အလွန်ထူးခြားတဲ့ပုဂ္ဂိုလ်အခုကျတော့လည်းတရားတော်တွေဟောရတဲ့တော်ဝါရင်းသုံးတာနဲ့ပရိသမိတာပတ္တသနာပိညာယဟန္တာအရှင်မြတ်ကြီးဖြစ်သွားတယ်တရားကိုယွတ်ယွတ်ချွတ်ချွတ်သူ့မှာဇေတဝေါကျောင်းတော်မှာလက်လာပါတွေမပေါ်ဘူးလားပေါ်ပါရဲ့ဗျာကြီးညိုပူဇော်စီကံမဲ့လူတွေမရှိဘူးလားရှိပါရဲ့ဗျာစောင့်ရှောက်ဖေးမမဲ့ဆွေမျိုးညာတကာတွေမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီဘုံကံလေးကျိုးပေးတွေကိုအကုန်စွန့်ပြီးတော့တောထဲကိုဘာအတွက်ထွက်သွားလဲ။တရားလိုချင်လို့ထွက်သွား။တရားလိုချင်လို့ထွက်သွားတယ်။ဆိုတော့ရှင်မုံကံဖွင့်ကြတော့မှမြတ်စွာဘုရားကအဲ့ဒီမှာပြောလိုက်တယ်ချက်သားတို့တဲ့။ငါးပါးအယုံကံမကုန်အတွက်လမ်းရချောင်းနဲ့တရားရချောင်းဟာဖြောင်းပြောင်းကြီးဆန့်ကျင်နေတယ်။ပါတယ်ပါတယ်။တရားရချောင်းနဲ့တရားရချောင်းဆန့်ပြောင်းကြီးဆန့်ကျင်နေပါဗျာ။လမ်းရချောင်းကလမ်းရကျင်တဲ့လူဟာကောက်ကွိမှရတယ်ဘာမှရကောက်ကွိမှလမ်းရပါလေခင်ဗျာကောက်ကျင်မှလမ်းရပါလေခင်ဗျာတရားကတော့ချောင်းချောင်းမှချောင်းမှမှတရားရအဲ့တော့လက်လာပါအတွက်ကောက်ကျင်မှတရားရဖို့ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးလက်လာပါအတွက်ကောက်ကျင်မှလက်လာပါရဖို့ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတိတ်တနာမဏိကိုအကြောင်းပြုပြီးဟောတာကဣဒ္ဓဗာမဏေလေးဟာလူတိုင်းလူတိုင်းမှာကနန်းအံရေမရောတဲ့လူသွားမလူဘူးလားလူသွားနဲ့ပဲသက်သေပြဟောတယ်မြတ်စွာဘုရားจิตသားတို့တဲ့လူကိုခတ်တဲ့ကလူသွားကိုခတ်တဲ့ကဖြောင်းဖြောင်းထားပြီးခတ်တာ ਨੇ ကောက်ပြီးခတ်တာဘယ်ဟာများများရကောက်ပြီးခတ်တာဘုရားရှင်းလိုက်ဖြောင်းဖြောင်းထားပြီးခေါ်တာ ਨੇ လက်ကလေးကိုပြီးခေါ်တာ ਨੇကလေးတွေကပါပါပါဗျာဘာကောအဖြောင်းပေါ်သလားအကွေးပေါ်အကွေးပေါ်ပါဗျာလက်ရကြောင်းမကောက်ရင်မရဘူးကောက်မရရှင်းလားတခါအဲ့ဒီယူလာတဲ့နှုတ်ဆုံးကိုပေါ့တည်သွားတဲ့နေရာဒီလိုအဖြောင်းတည်သွားတာနဲ့အလိုက်သိကွေးတည်သွားတာဘယ်ဟာများများပါအဲ့ဒီကွေးတည်သွားတာများပါဗျာနှစ်ချက်ပြောယူလဲကောက်ယူမရတယ်လေကောက်တယ်မှာအဖြောင်းခိုက်ရင်နည်းနည်းပဲရတယ်အဖြောင်းတယ်နည်းနည်းပဲပါရှင်းလားတွားတဲ့လမ်းတစ်ယောက်ရေးလိုက်ငါးလိုက်နောက်ကလက်ကလိုက်ချင်းမှပါလာကိုလိုတော့များများပါမှာပေါ့မဟုတ်ရင်အဖြောင်းကြီးတယ်သွားအကုန်ပိတ်ကုန်တာနဲ့ဘာမှရမှာမဟုတ်ရှင်းလားအဲ့တော့လက်ကဘာမှရတယ်ကောက်မှရတယ်ခုခင်ဗျားတို့ရှာနေတဲ့ငါးပါးယုံကမကုန်အလုံးအားလုံးပါပါလေကောက်ကွေးမှာရမယ်အဲ့တော့ကောက်ကြည့်ချင်းကင်းပြီးတော့ဆိုတော့ကောက်ကွေးခြင်းသည်ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအကုသိုလ်လုပ်ရပြီဆိုရင်ခင်ဗျားတို့ဘဝရဲ့တိုးတက်ကြောင်းလားဆိုးရွားကြောင်းလားဆိုးရွားပါဗျာချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဗျာဂျင်းတ်သလားဂျင်းတ်ပါဗျာအဲ့တော့တရားလမ်းကတော့အဖြောင်းသွားရတယ်ဘယ်လိုသွားလဲအဲ့တော့ငါသားတိတ်တာကဘယ်လိုသွားခဲ့တာဖြောင်းသွားခဲ့တာအကောက်လမ်းကိုစွန့်ကျောင်းလမ်းကိုရဲရဲကြီးလျှောက်ခဲ့တဲ့အတွက်သူသည်လိုရာပန်းနိုင်တယ်။ရရှိတော့ပါ။ဂျင်းတ်ကလား။အလိုလိုရောက်သွားတာလား။ရောက်အောင်အားထုတ်လို့ရောက်တာ။အားထုတ်လို့ရောက်တာ။အဲ့တော့
တိတ်တဘယ်ရွယ်နဲ့ကိစ္စပြီးခွန်မြတ်တိတ်တဲ့ကိစ္စပြီးပါဘယ်ရောက်ပါလဲနေတယ်ရောက်ပါရဲ့ခင်ဗျားတို့ပါရောက်ပါဘယ်ရွယ်ရှိသာဓုပါဗျာဘယ်ရွယ်ရှိပါဗျာသာဓုပါဗျာမြန်ပြောသာဓုပါဗျာဘယ်ရွယ်ရှိပြီးတော့သာဓုပါဗျာတို့ဘယ်မှာနေကြတာမမေ့နဲ့ဘယ်မှာနေတာသင်္ချိုင်းမှာနေပြီးသေမှာမကြောက်ဘူးလားဟမ်အသေးမဥကေညာပါဗျာညာပြတတိထာတတိယဆိုင်ပညာနဲ့ကြည့်ဘုသူကိုဘုသူကြည့်ပါဘုသူကိုကြည့်ပါဗျာဘုကိုကြည့်တော့အကြောင်းတရားနဲ့ကျိုးတရားပါဗျာအကြောင်းကျိုးလည်းဖြစ်ပြီးတော့ဖြစ်ပါတယ်ဗျာဖြစ်ပြီးပြတ်တာပါသစ္စာပါသစ္စာပါဗျာသိတဲ့ဉာဏ်ကသစ္စာပါဗျာသိတာကသစ္စာပါဗျာနောက်ခန္ဓာမလာတာကသစ္စာမနှစ်ချက်ကဲအေးကဲသစ္စာဉာဏ်နဲ့ကိမ့်မှန်လာရင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆန်သောတည်းမလျှော့သောဇွဲလုံးနာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရားကကျွတ်လွတ်ထွန်းမြောက်နိုင်ရေးအတွက်ဖြောင်းဖြောင်းအာထုကြလို့လေးစားစွာနဲ့တိုက်တွန်းရင်းနဲ့နားကြစို့အလုံး15မိနစ်တရားရှုမှတ်ရအောင်အရိယာဘုရားပြန်ပါတရားအလုံးဒီဖြောင်းပြောက်ဖြောင်းသွန်းလန်းလို့မြတ်စွာဘုရားကဆိုပါလေကိုကိုကိုမကောက်ကိုမကောက်ချစ်မိပါစေနဲ့အာထုတ်တဲ့15မိနစ်ပြန်ပါဖြောင်းပြောင်းကြီးအာထုတ်လိုက်အောင်ကြိုးစားပါတာရေသမီးရေစီဝါရေလူမှုရေနိုင်ငံရေးကိစ္စအဝဝကိုလည်းလို့ရှုမိမိရဲ့ခန္ဓာအရှိနဲ့ဉာဏ်အသိကိုအောင်ကြိုးစားလိုက်ပါဒီ15မိနစ်နဲ့ဘာမှထူးမသွားဘူးထူးသွားလဲကိုယ်နဲ့မဆိုင်ဘူးအဲ့တော့ကိုယ်အလုပ်ကိုယ်လုပ်ပြီးတော့ကိုယ်တရားကိုဖြောင်းပြောင်းရှုမှတ်နိုင်အောင်ကြိုးစားပါသတိလည်းမလိုပါနဲ့ရာဂဒေါသမောဟတွေမပေါ်
ဖြစ်ပေါ်အာယတမီရေးစီးပွားရေးလူမှုရေးနိုင်ငံရေးအိမ်တော်ရေးကိစ္စအဝဝကိုလက်လျှူပြီးတော့ဒီချိန်လေးမှာကိုယ်စိတ်ကလေးကိုတခုလေးသောအာယုံနဲ့မှတည်နေနိုင်အောင်ဥစွာကြိုးစားသမာဓိကိုပွားများကြသမာဓိကိုပွားများကြလို့ရှင်တော်ဗုဒ္ဓမြတ်စွာဘုရားချိန်ချိန်မှာပါတယ်ဒါပါဖြစ်လို့သမာဓိမရှိဘယ်အလုံးမှမအောင်ဘူးလောကီရေးပဲလုံးလုံးလောကုတ္တရာရေးပဲလုံးလုံးသမာဓိတရားအရေးကအဖြောင်းလက်လာပါအရေးကအကောက်မြတ်စွာ